န်းနမဲလိုက်ပါလာတဲ့လော်ရီကားကြီးဟာရေတားရှင်မြို့ကိုမရောက်မီဖွချက်ဖွချက်မြည်ပြီးတော့ထိုးရသွားပါတယ်။ကားရက်သွားတဲ့အခါမှာဒရိုင်ဘာနဲ့စပယ်ယာတို့ကကားဆက်ကောင်းဖွင့်ပြီးဟိုနိုင်ဒီနိုင်ပြုတ်ကြပါတယ်။မွန်းနမဲကလည်းအတန်ကြာတဲ့အထိကားဆက်နိုးမလာတာကြောင့်စိတ်မရှိနိုင်တော့ပဲ။ဒီမဲရှင်တို့ရဲ့ကားကိုကျမဆောင်ရင်နောက်ကျသွားလိမ့်မယ်။ဒါကြောင့်ကျမရဲ့ပတ်စံကိုပြန်ပေးပါလို့တောင်းတဲ့အခါစပယ်ယာကနောက်ကိုလှည့်ကြည့်ပြီးတော့ရေတားရှင်ကိုပဲရောက်တော့မယ်ဗျာ။ကားခပြန်မပေးနိုင်ဘူး။ခမည်းမကျေနဲ့ကားပြင်တာပြီးအောင်ဆောင်စီပါလို့ပြောပါတယ်။ဒီအခါမိုးနှံမယ်ရလဲမျက်နှာကိုရှုပ်မဲ့ပြီးတော့မပေးရင်လည်းနေပါစေတော့ကားကိုတော့ဆောင်မစည်းနိုင်ဘူး။ဒရိုင်ဘာရီစပယ်ယာရီနဲ့တော့ဘယ်တော့မှညာခီးကြီးမသွားဘူးလို့ဆုံးဖြတ်ထားတယ်လို့ခက်ပြက်ပြက်ပြောကကားလမ်းမအတိုင်းတယောက်တည်းလျှောက်ခဲ့ပါတယ်။ဒရိုင်ဘာနဲ့စပယ်ယာတို့လည်းသူမရဲ့ခန္ဓာကိုယ်အနောက်ပိုင်းအောင်ကြည့်ပြီးတော့ရိုင်းဆိုင်စွာပြောဆိုပြီးတော့ကြံရိပ်ခဲ့ပါတယ်။မိုးနှံမယ်ရလဲတယောက်တည်းလမ်းလျှောက်ရင်းနဲ့ကားလမ်းတစ်ပေးမှာရှိတဲ့ဆိုင်းပုတ်လေးတစ်ခုကိုတွေ့ရပါတယ်။အသေးချာကြည့်လိုက်တော့ကြောင်းကလေးတစ်ချောင်းဖြစ်ပြီးကြောင်းကလေးကိုကြည့်လိုက်ရာဒနီမိုးဝါထရံကများနဲ့ဖြစ်ပေမဲ့လည်းတတ်ရက်စွာဆောက်လုပ်ထားကြောင်းတွေ့ရပါတယ်။ကြောင်းဝင်းအတွင်းထဲမှာလည်းသီးပင်စားပင်များဒေါ်ပန်လေးများနဲ့စိမ့်စိမ့်ဆူဆူပတ်ရောက်နေကြောင်းတွေ့ရပါတယ်။မိုးနှံမယ်ကလည်းစေဒနာစာတင်ကြောင်းဆိုတဲ့အမိကလေးကသူမကိုဆွဲဆောင်ထားတာကြောင့်ကြောင်းလေးရှိရနေမခွာနိုင်တော့ပဲရှိနေပါတယ်။ကြောင်းကလေးကစာအန်တန်မကြားရပဲတိတ်ဆိတ်ငြိမ်သက်ပြီးတော့ထူးဆန်းနေပါတယ်။ဒါကြောင့်တံတားလေးကိုဖြတ်ပြီးတော့ကျောင်းဘက်ကိုကူတန်းသွားပါလေ။ကျောင်းဝင်းထဲကိုရောက်တဲ့အခါကျောင်းအနောက်ဘက်မှလမ်းကြည့်လိုက်လေရာကျောင်းခန်းတစ်ခုလုံးပြည့်ကျက်နေတဲ့ကျောင်းသားများကိုတွေ့ရပြီးကျောင်းသူကျောင်းသားများအားလုံးတိတ်ဆိတ်ငြိမ်သက်နေကြကြောင့်တန်တော်ဖြစ်မိပါလေ။ကျောင်းသူကျောင်းသားများရဲ့အရှိမှာတော့ရုပ်ရည်ချောမောလှပတဲ့အမျိုးသမီးတစ်ယောက်ရပ်နေပြီးအမျိုးသမီးရဲ့မျက်နှာမှာမျက်ရည်စာများစီးကျနေပါလေ။အဲဒီအမျိုးသမီးကဝမ်းနဲ့တဲ့ဟန်နဲ့ကလေးတို့ရေဆရာမရဲ့စေတနာစာသင်ကျောင်းလေးဟာခုနှစ်နှစ်နီးပါးရပ်တည်နိုင်ခဲ့တာကလေးတို့အားလုံးအသိပါဆရာမဆင်းရဲနှွမ်းပါးတွေကလေးတွေအားလုံးရဲ့ဘဝကိုစာနာစိတ်နဲ့အခမဲ့ပညာသင်ကြားပေးခဲ့တာကြပါပြီ။ဒါအပြင်တခြားဆရာမတွေကိုငားရမို့အတွက်ငွေမတတ်နိုင်တဲ့အတွက်ကလေးတို့အားလုံးကိုဆရာမတယောက်တည်းပင်ပင်ပန်းပန်းနဲ့ပညာသင်ပေးခဲ့တာကိုကလေးတို့အသိပါ။ဒီလိုမျိုးရပ်တည်လာခဲ့တာလွန်ခဲ့တဲ့နှစ်ကစပြီးတော့ဆရာမရဲ့ကျောင်းကအခြေအနေရင်းရင်လာပါလေ။အစိုးရအခွန်အတုပ်တွေတိုးမြင့်ပြီးတော့ကောက်ခံတာမို့ကျောင်းနဲ့ပတ်သက်တဲ့ကုန်ကျစရိတ်တွေဟာတဖြည်းဖြည်းနဲ့များလာခဲ့တယ်။ဆရာမလည်းရှိစုမဲ့စုလေးတွေကိုထုခွဲရောင်းချပြီးအခွန်အတုပ်တွေကိုပေးခဲ့ပါတယ်။အစိုးရကလည်းအသနာခံစာတွေအချင်းချင်းတင်ခဲ့ပေမဲ့အစိုးရကတော့အခွန်အတုပ်တွေကိုမလျှော့ခဲ့ပါဘူး။ဒါကြောင့်စာသင်ကျောင်းလေးကအခက်ခဲနေတွေ့ရတယ်။ခလေးတို့ရဲ့မိဘတွေကိုဝိုင်းဝန်းပြီးတော့ကူညီဖို့အတွက်တောင်းဆိုကြပြန်တော့လေ။မိဘတွေအားလုံးကတောင်းသူလေသမားသားသမီးတွေပါ။ဒီနေ့ခေတ်မှာအိန္ဒိယလေကူးလေးတွေဝင်လာပြီးတော့စဘာစည်းကြတဲ့ပြဿနာ၊ခြေတီးကလားတွေရဲ့အတိုးကြီးနဲ့ဝေချေးတဲ့ပြဿနာတွေအားလုံးကြောင့်မိဘတွေမှလည်းဆင်းရဲကြက်တဲ့နေရာကိုသိတယ်။ဒါယာဝရီနယ်ဘက်မှာဆရာဆန်ခေါင်းဆောင်တဲ့တောင်သူလယ်သမားတွေပုံကန်နေတယ်လို့ကြားတယ်။ဒါကြောင့်ခလေးတို့ရဲ့မိဘတွေကိုအပူမကပ်ပဲဆရာမတယောက်တည်းပဲကြိတ်ခံခဲ့တယ်။ဒါပေမဲ့တနေ့တခြားအခွန်တုပ်တွေများလာပြီးတော့ဆရာမတယောက်တည်းရင်မဆိုင်နိုင်တော့ဘူး။ဒါကြောင့်စေရနာစာသင်ကျောင်းလေးကိုဒီကနေ့ရစာပြီးတော့ပိတ်လိုက်ပါပြီ괴လို့ပြောရင်းနဲ့ဆရာမလေးမျက်နှာနာလဲဝမ်းနဲ့စွာရှိုက်ကိုပါတယ်။မိုးနံမေကတော့တကားပေါက်ဒီမှာရရင်ဆရာမလေးမျက်နှာနာရည်ရွယ်ချက်များကိုကြားသိနေရကြောင်းသူမကိုအလွန်ပဲကြည်ညိုမိပါတယ်။ဆရာမလေးကအယွမ်းနဲ့မမြအောင်မြင့်မြတ်တဲ့စိတ်ထားရှိပြီးဆင်းရဲနှောင်းပါးတွေကလေးငယ်များကိုလည်းသူမဘွားတစ်ခုလုံးမြှောက်နှံပြီးတော့ပညာသင်ကြားပေးခဲ့ပါတယ်။ဒါကြောင့်မျက်နှာနာလည်းသူမမှာရှိတဲ့ငွေကြေးဥစ္စာများကိုအသုံးပြုပြီးတော့စေတနာစာသင်ကျောင်းလေးကိုကူညီဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဒါကြောင့်တကားပေါက်မှကျောင်းခန်းထဲကိုဝင်ပြီးကျောင်းပိတ်ဖို့အတွက်ဆုံးဖြတ်တဲ့အစီအစဉ်ကိုကျွန်မကန့်ကွက်ပါတယ်လို့ပြောလိုက်ရာချောမလှပတဲ့ဆရာမမျက်နှာနာမိုးနှံမယ်ကိုအံ့ဩတဲ့ဟန်နဲ့ကြည့်ပြီးတော့ရှင်ကဘသူများလဲလို့မေးပါတယ်ဒီအခါမျက်နှာနာတလှမ်းချင်းတိုးဝင်သွားပြီးခလေးများဘက်ကိုလှဲ့ကာခလေးတို့ရေမမကတော့ခီးသွားတယောက်ပါမြို့ဝင်မှာကားပြက်လို့လမ်းလျှောက်လာရင်းနဲ့ကျောင်းကလေးရှိကိုရောက်တော့စိတ်ဝင်စားလို့ဝင်လာခဲ့တာပါကျောင်းရဲ့အနောက်ဘက်မှာရပ်ပြီးတော့နားထောင်ပြီးဆရာမလေးမျက်နှာနာရဲ့စကားတွေကိုအကုန်ကြားခဲ့ပါတယ်ဆရာမလေးရဲ့စေတနာရည်ရွယ်ချက်တွေကိုအလုံးမဲ့သဘောကျပြီးတော့တာဓုခေါ်မိပါတယ်ခလေးတွေဟာအနာဂတ်ရဲ့ကျယ်ဝန့်နေပါအနာဂတ်မှာခလေးတို့တွေကနေထူးချွန်ထမြတ်တဲ့ចောင်းသားတွေအများကြီးပေါ်လာနိုင်ပါတယ်ចောင်းပိတ်လိုက်ပြီးဆိုရင်တော့ခလေးတို့ရဲ့ဘဝတွေကိုရိုက်ချိုးဖျက်ဆီးလိုက်သလိုဖြစ်သွားနိုင်ပါတယ်ဒါကြောင့်မမကပဲចောင်းရဲ့လိုအပ်တဲ့ငွေရေးတွေကိုစိုက်ထုတ်ပြီးတော့လှူဒန်းပေးပါမယ်လို့ပြောရင်းနဲ့ဆရာမလေးဘက်ကိုငယ်ဆောင်ကြည့်ပြီးတော့ဆရာမလေးရဲ့ခွင့်ပြုချက်ကိုရရင်ဒီចောင်းမှာဆရာမအဖြစ်နဲ့ခေတ္တခဏဝင်ပြီးတော့လောအားပေးခွင့်ပြုပါလို့ပြောလိုက်ရာဆရာမလေးမျက်နှာနာလဲမိုးနှံမယ်စကားများကိုမျက်လုံးအဝိုင်းသားနဲ့နားထောင်နေပြီးဝမ်းသာအားရနဲ့ဝမ်းသာလိုက်တာရှင်
ခလေးတွေအနာကလေးတွေမပြတ်စည်းတော့ဘူးဆိုတော့သိရလို့သိတ်ဝမ်းသာတာပဲ။ကျောင်းမှာဆရာမအဖြစ်လဝါပေးမယ်ဆိုတာကိုလည်းသဘောတူပါတယ်။ပျော်သလောက်ဝင်ပြီးတော့လဝါပေးပါ။တသက်လုံးလှုပ်ချင်ရင်လည်းရပါတယ်လို့ပြောပါတယ်။ဟုတ်ကဲ့။ကျွန်မတက်နိုင်သလောက်တော့လဝါပေးချင်ပါတယ်။တသက်လုံးဆိုတာတော့မဖြစ်နိုင်ပါဘူး။ကျွန်မရဲ့ဘဝမှာအလွန်ကြီးမားတဲ့တာဝန်ကြီးတစ်ခုရှိနေသေးလို့ပါလို့တီးတိုးပြောလိုက်ပါတယ်။ဒီနောက်မှာတော့ဆရာမလေးမျက်နှာနာလည်းကလေးများကိုကြောင်ဆက်ဖွဲ့မဲ့အစီအစဉ်ကိုဝမ်းသာအားရကျင်းညာလိုက်ပြီးတော့ကြောင်းလှုပ်ပေးလိုက်ပါလေ။ကလေးများကလည်းဝမ်းသာအားရအိမ်သို့ပြန်သွားကြပါလေ။မြန်နနာကလည်းကြောင်းနဲ့မလှမ်းမကမ်းမှရှိတဲ့သူမနေထိုင်ရာပြင်တော်အိမ်ကလေးကိုခေါ်ဆောင်သွားပါလေ။မိုးနမေကလည်းပင်မန်းနေပြီဖြစ်တာကြောင့်သူမနဲ့အတူရေချိုးလိုက်ပြီးတဲ့နောက်အတူတူညစာစားတော့လိုက်ပါလေ။ဆရာမလေးမြန်နနာကချောမောလာပါတဲ့ရုပ်ရည်နဲ့မလိုက်အောင်ဆင်းရဲနွမ်းပါးစွာနေထိုင်ပြီးကလေးများကိုစာသင်ပေးနေကြောင်းသိရလို့သူမကိုပုံမှုပြီးတော့လေးစားမိပါလေ။အရိညာမှာပဲမိုးနံမဲနဲ့မြန်နန္ဒာတို့ညီအမရင်းကဲ့သို့ခင်မင်သွားကြပါလေ။လက်ဖက်ပကံကြီးတစ်ခုကိုရှေ့မှာချပြီးတော့စကားဖောင်ဖွဲ့နေကြပါလေ။မြန်နန္ဒာကလည်းသူမရဲ့စေတနာစာသင်ကျောင်းလေးဆက်လက်ရပ်တည်နေမှာဖြစ်တာကြောင့်လွန်စွာပျော်ရွှင်လုပ်နေပါလေ။သူမကိုကြည့်ပြီးမိုးနံမဲတော်မှပျော်ရွှင်မှုများကူးစက်လာသလိုခံစားရပါလေ။ဒီနောက်မြန်နန္ဒာကလည်းသူမရဲ့ငယ်ဘဝကိုအောက်ပါအတိုင်းပြောပြပါလေ။ကျမငငယ်တုန်းကတိတ်ကိုဆင်းရဲတယ်။တော်ဦးဒီတော်သမီးဖြစ်ပေမဲ့အဖေကအချိန်ပြည့်အရက်တောင်းနေပြီ။အမေကလည်းပြည့်စုံတဲ့မိသားစုကနေအဖေရဲ့မျက်နှာကိုတရွာထင်ပြီးတော့လိုက်လာတယ်သူဆိုတော့လောကအကြောင်းဘာမှမသိချောက်ဘူး။အမေကအလွန်အေးဆေးပြီးတော့လောကကြီးကိုဥပ္ပခါပြုတ်နိုင်တဲ့သူပါ။ကျမတို့ရဲ့ဇာတိကတော့မြဝကျုံမော်ဘက်ကရွာကလေးတရွာပေါ့။ကျမတို့ရွာရဲ့တစ်ဖက်ကမှဆရာကြီးဦးချစ်ဖေရဲ့အကြောင်းလေးရှိတယ်။ကျမရဲ့မိဘတွေကဆင်းရဲလုံးလို့ကျမကိုတော့ကြောက်မထားနိုင်ဘူး။ကျမလည်းအဲ့ဒီတုန်းကကျောင်းနေချင်းလုံးလို့ကျောင်းရဲ့ပတင်းပေါက်ကနေစာသင်တာကိုတွားပြီးတော့ချောင်းကြည့်ခဲ့ဘူးတယ်။ဒီနေ့တော့ကျမကိုဆရာကြီးဦးချစ်ဖေးတွေ့သွားပြီးကျောင်းနေချင်းမန်းကိုတိတော့တနာသွားတယ်။ဒါပေမဲ့ဆရာကြီးကချက်ချင်းတော့ခွင့်မပြုသေးဘူး။ကျမရဲ့စိတ်ကိုစမ်းချင်တာနဲ့ကျောင်းနေချင်းရင်မင်းတို့ရဲ့ရွာပကန်းကနေငါတို့ကျောင်းရှိတဲ့ဘက်ကိုရေထဲကနေကူးလာပြရမယ်။ဒါဆိုရင်တော့ကျောင်းနေခွင့်ပြုမယ်လို့ပြောတယ်။ကျမတို့ရဲ့ရွာနဲ့ဆရာကြီးဦးချစ်ဖေးရဲ့ကျောင်းကြားထဲမှာချောင်းကလေးတစ်ခုနဲ့ခြားထားတယ်။ချောင်းကပေ60လောက်ပဲရှိပေမဲ့တံတားမရှိလို့လှိနေပဲကူးတန်းရတယ်။လူရသည်ဆိုရင်တော့ရေခမ်းနေလို့ဒီတန်းလျှောက်လို့ရပါတယ်။ကျမကလည်းဆရာကြီးရဲ့စကားကြောင့်ဝမ်းသာအားရနဲ့ဟိုဘက်ကန်းကနေဒီဘက်ကန်းကိုဘောင်းမီတိုးလေးနဲ့ရအောင်ကူးပြခဲ့တယ်။အဲဒီတုန်းကကျမအသက်10နှစ်လောက်ရှိပြီပေါ့။ဒီအချိန်ရဆပြီးတော့ဆရာကြီးကသူ့ရဲ့ကျောင်းမှာကျမကိုလုံးဝအခမဲ့ခွင့်ပြုခဲ့တယ်။အဖေနဲ့အမေဆုံးပြီးတဲ့နောက်မှာဆရာကြီးကပဲဆက်ပြီးတော့မွေးစားခဲ့တယ်။ကျမရဲ့မွေးစားအဖေဆုံးတော့ကျမဆွေမျိုးနီးစပ်တော်တဲ့အတော်တယောက်ကခေါ်တာနဲ့ဒီမျိုးကိုရောက်လာခဲ့တယ်။အခုကျမနေတဲ့အိမ်ကအတော်ရဲ့အိမ်လေ။အခုတော့အတော်လဲဆုံးသွားရှာပါပြီ။အတော်ဆုံးတော့ကျမရက်ွက်ထဲမှာရှိတဲ့ကလေးလေးကိုစာသင်ပေးခဲ့တယ်။ကျမငယ်စဉ်တုန်းကကလေးဘဝမှာစာသိသင်ခြင်းခဲ့တယ်။ကျမလိုပဲမိဘကမတတ်နိုင်ပေမဲ့စာသင်ခြင်းနဲ့ကလေးတွေရှိမယ်လို့ထင်မြင်နေမိတယ်လို့ပြောလိုက်ရ။မိုးနံမေကလည်းသူမရဲ့စကားကိုစိတ်ဝင်စားစွာနဲ့မြန်နန္ဒာရဲ့စိတ်ဓာတ်ကတော့ချီးကျူးလောက်เสียပါပဲ။ဒါထက်အခုစာသင်နေတဲ့အကြောင်းဘယ်ကနေဘလို့ရလာလဲလို့မေးလိုက်ရ။မြန်နန္ဒာက"ကျမကမိဘမရှိတဲ့ကလေးတွေကိုစူးစီးပြီးတော့ဟောဒီခြံလေးထဲမှာပဲပညာသင်ပေးခဲ့တယ်။မကြီးရိတ်ထဲမှာကျူဖြာကြီးတွေခင်းကြောက်တင်မုံတွေချပြီးတော့သင်ကြားပေးခဲ့တယ်။ဒါပေမဲ့ကလေးတွေကတဖြည်းဖြည်းနဲ့များလာတယ်။ကျမရဲ့စေတနာလောက်ရောက်ကိုဒေါ်စိတ်ကောင်းဆိုတဲ့ဖွားကြီးကမြင်တော့သူ့သေးကာနီးမှာသူ့ပိုင်တဲ့မြေခွက်လေးကိုကျမကိုလှူဒန်းသွားခဲ့တယ်။"ကျမကဒေါ်စိတ်ကောင်းရဲ့တဲအိမ်လေးကိုဖျက်ပြီးစာသင်ကျောင်းလေးကိုမဖြစ်ဖြစ်အောင်စောက်ခဲ့ရတာပေါ့ဒေါ်စိတ်ကောင်းရဲ့မြေခွက်ပေါ်မှာကျောင်းစောက်တဲ့အခါမှာလူတီများလာပြီးဆင်းရဲတဲ့ကလေးတွေလည်းလာတက်ကြတယ်အခုဆိုရင်တော့ကလေးစုစုပေါင်း300ကျော်လောက်တောင်ရှိနေပြီလို့ပြောပါတယ်ဒီလိုနဲ့နောက်တစ်နေ့ကိုရောက်တဲ့အခါမိုးနှံမယ်လဲမြန်နန္ဒာရဲ့ကျောင်းကလေးမှာတဒန်းနဲ့ခုနှစ်ဒန်းကလေးများကိုကူညီပြီးတော့စားပြပေးပါတယ်သုံးဒန်းနဲ့လေးဒန်းကလေးများကိုတော့မြန်နန္ဒာစားပြပါတယ်မြန်နန္ဒာရဲ့ကျောင်းကလေးဟာသစ်သားခုံမရှိလို့ကျမ်းမြင်ပေါ်မှာထိုင်ပြီးတော့ရေးသားရပါတယ်။ဖတ်စာအုပ်တို့ကိုလည်းចောင်းသား9ယောက်ခန့်စူပေါင်းပြီးတော့ကြည့်ရှုရပါတယ်။ခလေးများဆင်းရဲနှောင်ပါတဲ့မိဘများရဲ့သားသမီးများဖြစ်ပါတယ်။မိုးနံမေကလည်းမြန်နန္ဒာရဲ့ចောင်းကလေးမှာခလေးများကိုဖြောရှင်းစွာပညာသင်ရင်းနဲ့အချိန်များကုန်လွန်လာခဲ့ပါတယ်။အပြစ်ကင်းစင်တဲ့ခလေးများနဲ့နေရတာကြောင့်သူမရဲ့ရန်သူတော်ကြီးကိုတော့မေ့လျော့လို့နေပါတယ်။ခလေးများကလည်းဆင်းရဲနှောင်ပါကြပြီမဲ့စေတနာဖြူစင်ကြပါတယ်။မိုးနံမေတို့အတွက်လည်းတတ်နိုင်သမျှအိမ်ရန်နေယူဆောင်လာပေးကြပါလိမ့်။မြည်သည့်ပစ္စည်းတို့များယူမလာနိုင်ကြတဲ့ကလေးများလည်းလမ်းမှာတွေ့တဲ့ပန်းကလေးများကိုခုဆုပ်ပြီးတော့မိုးနံမဲတို့အတွက်ပေးကြပါလိမ့်။မိုးနံမဲကလည်း
မြန်မာနိုင်ငံရဲ့စာတင်ကြောင်းကလေးအတွက်လိုအပ်တဲ့ငွေတထောင်ထုတ်ပေးလိုက်ပါတယ်။ဒီလိုနဲ့မိုးနက်မယ်လဲမြန်မာနိုင်ငံရဲ့ကျောင်းကလေးမှာစာတင်ကြရင်းနဲ့ကျောင်းကလေးအတော်ရှည်တည်မြဲရေးအတွက်နီလန်းမြောက်အစဉ်အမြဲရှာဖွေနေပါတယ်။မြန်မာနိုင်ငံကတော့စာတင်ပေးရုံကလွင့်ကျောင်းရဲ့ရေရှည်တည်မြဲရေးကိုစဉ်းစားမိပုံမရပါဘူး။သူမရဲ့ကျောင်းဟာအခမဲ့ပညာသင်ကြားပေးတဲ့ကျောင်းဖြစ်လို့အရာရာကိုနမိမယ်လို့ရဲ့ဘက်ကနေကုန်ကြနေရပါတယ်။ရေရှည်မှာတော့ကုန်ကြစရိတ်မတက်နိုင်တဲ့အခါကျောင်းပိတ်ရမယ့်အခြေအနေကိုစရောက်နိုင်ပါ रे ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ရန်ပုံငွေရှာဖွေဖို့အတွက်မြန်နန္ဒာကိုပြောပြလေးရာသူမကလည်းမိုးနက်မယ်ဆန္ဒရှိရင်လှုပ်လေကျမကတော့စာသင်တာတစ်ခုပဲတက်တယ်လို့ပြောပါ रे ဒီအခါမိုးနက်မယ်ကလည်းခလေးငယ်များအတွက်ရန်ပုံငွေရရှိဖို့အတွက်နီလန်းကိုရှာချင်ရပါ रे တပတ်ခန့်ကြာတဲ့အခါသူတို့အိမ်ရဲ့မနီးမွေးမှနေထိုင်တဲ့တယောသမားအဖိုးကြီးတယောက်ရဲ့တယောလက်တံကိုနားထောင်ရင်းနဲ့ကောင်းမွန်တဲ့အကြံတစ်ခုကိုရပါ रे တယောသမားအဖိုးကြီးကတကူတဲ့စိုက်ပျိုးစားတော့သူဖြစ်ပြီးတော့မိုးနံမရလဲသူ့ရဲ့ခြံကိုဟင်းသီးဟင်းမက်များဝယ်ယူရင်းနဲ့ခင်မင်ရင်းနှီးနေသူဖြစ်ပါတယ်။ဒါကြောင့်မိုးနံမရသူမရဲ့အကြံကိုတယောသမားအဖိုးကြီးကိုဖွင့်ပြောပြီးတော့အကူအညီတောင်းတဲ့အခါအဖိုးကြီးကလည်းဆရာမလေးတို့နှစ်ယောက်ကအသက်ငယ်ပေမဲ့လေးစားဖို့အင်မတန်ကောင်းတယ်ဗျာ။ကျုပ်ကဆရာမလေးတို့စိတ်ထဲကနေကူညီချင်တာကြားလာပြီ။ဒါပေမဲ့ဘလို့ကူညီရမှန်းမသိလို့ငြိမ်နေရတာ။အခုလိုမျိုးကူညီနိုင်မဲ့နီလန်းအောင်သိရတော့အင်မတန်ဝမ်းသာပါတယ်လို့လေးလေးနက်နက်ပြောပါတယ်။ဒီလိုနဲ့မိုးနှက်မယ်လဲចောင်းသားចောင်းသူခလေးငယ်300ထဲမှာအရွယ်တူရုပ်ရည်တန့်ပြတ်နဲ့ခလေးငယ်အယောက်90ကိုအဖိုးအထံအောင်ဆေးလိုပြီးတော့သချင်းတိုက်သေးပါတယ်ဒီနောက်တော့မြန်နန္ဒာရဲ့ចောင်းကလေးနဲ့ပတ်သက်ပြီးခလေးငယ်များရဲ့စူးစမ်းပုံမိသူရဲ့ထောက်ပံ့မှမယူပဲမြန်နန္ဒာတို့ဦးရဲ့စူးစမ်းရုံးကန်ခဲ့ပုံအခက်ခဲများနဲ့ရင်ဆိုင်ရလို့ចောင်းပိတ်ရမတက်ဖြစ်ခဲ့ပုံများကိုသချင်းတစ်ပုတ်ဆက်ဆိုပါတယ်သူမရဲ့သချင်းစာသားများကိုတရော့အဖိုးအထံအောင်ယူဆောင်သွားပြီးတော့အဖိုးအုံနဲ့တိုင်ပင်ကတန်စင်များကိုထည့်ပါတယ်ကလေးငယ်များလဲညံကောင်းသူများဖြစ်တာကြောင့်တပတ်ခန့်အကြာမှာသချင်းများကိုကျွမ်းကျင်စွာတည်ဆောက်နိုင်ကြပါသည်မိုးနက်မယ်ရလဲကလေးများအတွက်တင့်တင့်ကောင်းမွန်တဲ့ဒူညီဝတ်စုံလေးများကိုမြို့ထဲမှာရှိအထယ်ဆိုင်များမှာအနှံပြီးတော့ချုပ်စေပါသည်ဒီနောက်တော့ကလေးများကိုဒူညီဝတ်စုံများဝတ်ဆင်စေပြီးတရောစရာအဖိုးအိုနဲ့နောက်ဆုံးအချိန်သချင်းတိုက်ကြပါသည်ဆရာမလေးများနဲ့နားလဲသချင်းစုံနေတဲ့ကလေးများကိုကြည့်ပြီးတော့မျက်ရည်များဝဲလာပြီးမိုးနက်မယ်ရဲ့ရှင်သချင်းကတိတ်ကောင်းတာပဲစာသားလေးတွေကရိုးရိုးလေးနဲ့ကရုဏာတတ်ဖို့ကောင်းနေတန်စင်လေးကလည်းအေးအေးလေးနဲ့နားထောင်လို့ကောင်းလိုက်တာရှင်ဒီတိုင်းဆိုရင်တော့မြို့ထဲကိုလှည့်ပြီးတော့သချင်းလေးနဲ့အလူခိုင်းရင်ငွေတွေအများကြီးထက်ကြမှာပဲဒီလိုစိတ်ကူးမျိုးကိုကျမဘာလို့မရလဲမသိဘူးနော်လို့ရေရွတ်ပါတယ်မိုးနက်မယ်နဲ့ကလေးများရဲ့အလူခိုင်းတဲ့အစီအစဉ်ကိုနောက်တစ်နေ့မှပဲစတင်ပါတယ်တူညီဝတ်စုံဝတ်စားထားတဲ့ကလေးများကိုညီညာစွာရှောက်စီပြီးသချင်းများကိုတီးဆိုစီကသူတို့ရဲ့နောက်ကနေတော့မိုးနံမယ်နဲ့မျက်နှာနာတို့ကလိုက်ပါရီမိုးနံမယ်တို့ကလည်းခလေးများကဲ့သို့အစိမ်းရောင်ဝတ်စုံဝတ်ဆင်ထားပါရီတရောစရာအဖိုးအိုကတော့အနောက်ကနေလိုက်ပြီးတရောထိုးပေးပါရီမိုးနံမယ်ရဲ့တချင်းဟာအလုံးမဲ့သားရငိမ်ညောင်းပြီးတော့စားသားများကလည်းရိုရှင်းလွန်လာကြောက်မြို့သူမြို့သားတွေဟာတခဏမျှနားထောင်ရုံနဲ့အထိပယ်ကိုနားလည်ပြီးအလူငွေများကိုလာရောက်ထည့်ကြပါရီမြို့တစ်ပတ်တောင်မပြေသေးပဲနဲ့မိုးနံမယ်ကိုယူဆောင်လာတဲ့ငွေဖလားကြီးနှလုံးလုံးပြည့်စံလို့သွားပါရီမျိုးလေကောင်မှရှိတဲ့လူချမ်းသာအိမ်များအားလဲမိုးနက်မယ်တို့ခေါ်ပြီးတော့အိမ်ထဲမှာခိတ္တမြအနားယူစေကစားတော့ဖွေရများနဲ့ဧကံပါရီမြန်နန္ဒာရဲ့စေတနာကြောင်းလေးအကြောင်းကိုလဲမေးကြမြန်ကြပါရီမြန်နန္ဒာကတော့ခုနှစ်နှစ်မြောက်သူမတယောက်တည်းရုံးကန်ခဲ့ရပုံပြောဆိုလေးရာစုတ်တတ်တတ်ဖြစ်ကြပါရီမျိုးမီမျိုးဖများကိုပြောပြပြီးတော့အကူအညီမတောင်းရကောင်းလာလို့လဲမြန်နန္ဒာကိုအပြစ်တင်ကြပါရီမိုးနက်မယ်တို့လဲနောက်တနေ့မှာအလှူခံဆက်လက်ထွက်ခဲ့ရာအလှူငွေများပုံမူရရှိခဲ့ပါရီအချို့သောသူများစေတနာကျောင်းလေးကိုတကူတကလာရောက်ကြည့်ရှုကြပြီးအလှူငွေများလည်းထည့်ဝင်ကြပါလေ။ဒီအခါစေတနာကျောင်းလေးရဲ့စည်ရင်နှောင်းပါတဲ့တင်းဟာတမျိုးလုံးကိုပြန့်နှံ့လို့သွားပါလေ။မြို့သူမြို့သားများကလည်းချောမောလှပပြီးတော့ချစ်စပွဲကောင်းတဲ့ဆရာမလေးနှစ်ယောက်ကိုလည်းများစွာဂရုဏာသတ်သွားပါလေ။မိုးနက်မယ်ဟာနောက်ပိုင်းမှာတော့အလှူခံထွက်တဲ့နေ့ကိုတလလျင်နှစ်ရက်မြတ်တတ်မှတ်လိုက်ပါလေ။မကြာခဏအလှူခံထွက်ရင်လည်းမြို့သူမြို့သားများရဲ့စေတနာရောပါမှဆိုတာကြောင့်ဖြစ်ပါလေ။မိုးနက်မယ်တို့အလူခံထွက်ပြီးတော့များမကြမီငွေချေးတက်နိုင်တဲ့သူများကကျောင်းသို့လာရောက်ပြီးယခုနှစ်စာသင်နှစ်ပြီးဆုံးရင်ကျောင်းလေးကိုအသစ်ပြန်စောက်ပေးမယ်လို့ကတိပြုကြပါသည်။အချို့သောသူများကလည်းပညာရေးဘက်မှအရာရှိကြီးများထံကိုကူညီတင်ပြပြီးတော့အထောက်ပံ့ရရှိဖို့အခွန်အခါများမှကင်းလွတ်ခွင့်ရရှိဖို့စီစဉ်ပေးမယ်လို့ဆိုကြပါသည်။မြန်နန္ဒာရဲ့စာသင်ကျောင်းလေးကတော့မကြမီရပိုင်းတွင်စာသင်ခုံများကျောင်းစာအုပ်များပြည့်ပြည့်စုံစုံဖြစ်လာပါသည်။ဒီမြင်ကွင်းကိုမြင်ရတဲ့အခါဆရာမလေးမျက်နှာနာလဲမိုးနက်မယ်ဟိုးရင်ကဒီလိုစိတ်ကူးမျိုးကိုကျမဘာလို့မရလဲမသိဘူးနော်က
ကျမရဲ့စိတ်ထဲမှာကလေးတွေအတွက်စေတနာတစ်ခုပဲရှိတယ်။စာသင်ချင်တာတစ်ခုပဲရှိခဲ့တယ်။စာသင်ကျောင်းလေးရမှာပြည့်စုံတော့ဝမ်းနေပြီးတော့ငိုယိုနေခဲ့တာပဲရှိတယ်။အခက်အခဲကနေကြော်လွှားနိုင်မယ့်နီလန်းကိုမရှာချင်မိဘူးလို့ရေရွတ်ပါတယ်။ဒီခါမိုးနှံမယ့်ကဘလို့အခက်ခဲမျိုးကိုပဲကြုံကြုံကြော်ဖြတ်နိုင်တဲ့နီလန်းတရက်ကတော့အမြဲတမ်းရှိတယ်လို့ကျမဆရာပြောဘူးတယ်လို့ပြောလိုက်ရ။မြန်နန္ဒာကလည်းစိတ်ဝင်စားတယ်ဟန်နဲ့ရှင့်ရဲ့ဆရာဘာလို့များလဲ။ပညာရှိကြီးနဲ့တူတယ်လို့မေးပါတယ်။ကျမရဲ့ဆရာရွာပင်ဆရာကြီးမှာသူတယောက်ထဲနေတယ်။သူ့ကိုတော့ရွာသူရွာသားတွေကအယူကြီးတယောက်လို့ထင်ကြတယ်။တကယ်တော့ तू ကအယူကြီးတယောက်မဟုတ်ဘူးဆိုတာကိုကျမယုံတယ်။ तू ဟာသဘာဝလောကကြီးနဲ့ပတ်သက်ပြီးတော့တစုံတရာကိုလေးလေးနက်နက်သဘောပေါက်ထားလို့ तू ပြောတဲ့စကားတွေကလည်းထူးဆန်းနေရပါ။အခုတော့ဆရာလည်းမရှိတော့ပါဘူး။ဘယ်ရောက်လို့ဘယ်ပေါက်မှန်းလည်းမသိတော့ပါဘူးလို့ပြောပါတယ်။ဒီလိုနဲ့မိုးနှံမယ်နဲ့မျှနေတာလဲစေတနာကျောင်းလေးမှာဆရာမလေးများအဖြစ်လူသိများပြီးရဲ့နောက်မျိုးပေါ်မှာရှိတဲ့လူကုန်တန်သားချို့ချောင်းရှိအလူကံပုံးကိုအလူကံလာထည့်တို့လိုနဲ့သူတို့နှစ်ယောက်ကိုအမြဲတမ်းပိုးပန့်ကြပါလိမ့်ဒီခါမြန်နန္ဒာကလည်းရှီမောပြီးတော့ကျမတို့လည်းအလူကံထွက်ပြီးတော့မှအငြိမ်းမင်းသမီးလားဓာတ်ရှင်မင်းသမီးလားတော့အောက်မရတယ်လို့ပြောဆိုပါလိမ့်မိုးနှမေတို့ပိုးပန့်သူများထဲမှာတထေးသားမြန်နယူတယောက်ဖြစ်တဲ့မောင်မြင်အေးဆိုတဲ့သူကအဆိုးဆုံးဖြစ်ပါလိမ့်မောင်မြင်အေးကမိုးနှမေနဲ့မြန်နန္ဒာကိုဘသူ့ကိုပဲရရအမြတ်ပဲလို့သဘောထားပြီးတော့တလှည့်စီပိုးပန့်ပါလိမ့်တနေ့မှာတော့မိုးနှမေကတကိုယ်လုံးနာကျင်ကြိုက်ခဲနေရကြောင့်ကျောင်းမှာစောစောပြန်ကအိမ်ကလေးမှာအနားယူနေပါလေ။ဒီအချိန်မှာတထေးသားမောင်မြင်အေးကကျောင်းကိုလက်ဆောင်တပွေးတစ်ပိုက်နဲ့ရောက်လာပြီးမိုးနှမေနေမကောင်းဘူးလို့ကြားသိရတဲ့အခါအိမ်ကိုသတင်းပေးဖို့တက်လိုက်လာပါလေ။မြန်နန္ဒာကလေးများကိုစားသင်နေရကြောင့်တထေးသားမောင်မြင်အေးကိုတယောက်တည်းလွတ်လိုက်ပါလေ။မောင်မြင်အေးကအိမ်ကလေးရှိကိုရောက်တဲ့အခါခြံတကားကိုတွန်းဖွင့်ပြီးတော့အတန်ပြုတ်ပါလေ။အေကန်းလေးကိုဝင်တဲ့အချိန်အထိလူတန်းတူတန်းမကြားရတာကြောင့်အိတ်ခန်းအတွင်းထဲကိုခန်းစည်းကိုလှက်ပြီးတော့ကြည့်လိုက်ရအိတ်ဆက်နေတဲ့မိုးနှမေကိုလှမ်းပြီးတော့မြင်ရပါလေလူရုပ်မှမြင်ရင်လေမိုးနှမေရဲ့ကိုဟန်ကိုမြင်တဲ့အခါစိတ်မရိုက်များဝင်လာပြီးတော့မတော်မတရားပြုချက်မှုအတွက်အနီးကိုတိုးကပ်ခဲ့ပါလေဒါပေမဲ့မိုးနှမေကအိတ်ပျော်စားဖြစ်နေရကြောင့်အိတ်မက်လိုလိုဖြစ်နေရမှလန်နိုးလာပြီးမောင်မြင်အေးကိုဂရင်ပေါ်မှတွန်းချပါလေမောင်မြင်အေးကတော့တနာဘလူးစည်းနေရကြောင့်ဂရင်ပေါ်ကိုပြန်တက်ဖို့အတွက်ကြိုးစားနေပါလေမိုးနှမေကလည်းဂရင်ကိုပတ်ပြီးတော့တနာယူလက်မလွတ်အောင်ပြင်းရင်းနဲ့ကဲကြပါအောင်ရှင်လို့အတန်ကိုအော်ဟစ်ပြီးတော့ပဝင်းကျင်ကိုကူညီတောင်းလိုက်ရာမောင်မြင်အေးလည်းအချိန်နဲ့မဟန်မှန်းတည်တာကြောင့်အိမ်ပေါ်ကနေဆင်းပြေးပါလိမ့်။မိုးနှမေလည်းဒီအခါမှအိမ်တကားကိုချက်ချပြီးတော့ခြေပြက်လက်ပြက်လှဲချလိုက်မိပါလိမ့်။အိမ်နေရာစားပြီးတော့တနာယူမောင်မြင်အေးလည်းသူမထံအဝင်ထွက်မလုပ်တော့ပါဘူး။ဒီလိုနဲ့ပဲမိုးနှမေဟာစာသင်ကျောင်းလေးမှာဘဝကိုမြုံနှံထားရင်းနဲ့အချိန်များတရွေ့ရွေ့ဂုံလုံးစားပြုလာပါလိမ့်။မြန်နန္ဒာရဲ့စေတနာစာသင်ကျောင်းလေးကလည်းကျောင်းသားများအတွက်စာသင်ကုန်များ၊ကျောက်သင်ပုံးများ၊ကျောင်းသုံးစာအုပ်များစုံစုံလင်လင်ရရှိနေပြီဖြစ်ပါလေ။ကျောင်းကိုအသက်ဆောက်ဝေးမဲ့သူတော်မှပေါ်ပေါက်လာတာကြောင့်မူလာတော်ကရိုင်းနေနေနဲ့ကျောင်းကလေးကိုဖျက်ချလိုက်ပါလေ။ကျောင်းဆောက်ဝေးမဲ့လူချင်းမှာမြို့ထဲကစီဇက်ပိုင်ရှင်တစ်ယောက်ဖြစ်ပါလေ။မြန်နန္ဒာရဲ့ရိုင်းနေနေတဲ့ကျောင်းလေးကိုဖျက်ချလိုက်တဲ့နေ့မှာပဲလက်သမားများမြေကြီးထဲမှာခြေရုပ်ကလေးတစ်ယောက်ကိုတူဖို့ရရှိပြီးမုန်းနှမယ်လက်ထဲကိုအပ်လိုက်ပါလေ။ခြေရုပ်ကလေးကအလုံးပဲရှေးကျတဲ့နှစ်သမီးယောက်ကလေးဖြစ်ပါလေ။လက်သမားဆရာကြီးကတော့သူ့ရဲ့အတွေ့အကြုံအရကျုပ်လက်သမားလှုပ်လာတဲ့တတန်းတစ်ချောင်းမှာမြေကြီးကိုတူတိုင်းတူတိုင်းရှေးကျတဲ့ပစ္စည်းလေးတွေကို၃ချိန်၃ခါလောက်တွေ့ဘူးတယ်။ဒီနေရာဟာရှေးနှစ်ပေါင်များစွာတော့လူတွေနေခဲ့ဘူးတဲ့နေရာဆိုတာရှေးကျတဲ့ပစ္စည်းတွေတွေ့ရတော့တိတ်တော့မဆမ်းပါဘူး။ဒါဟုတ်ဆရာမလေးပဲတိတ်နာပေါ်လို့ပြောပါတယ်။ဒီခိုင်မှာပဲကျောင်းသစ်ဆောက်လုပ်မဲ့သတင်းကိုရေးသားမဲ့သူရိယသတင်းစာမှာသတင်းထောက်လူဝါကြီးကဆရာမလေးကနတ်သမီးယောက်လေးကိုကန်ပြီးတော့ဓာတ်ပုံရိုက်ခံပေးပါတဲ့ရင်ဦးထဲ့ခြင်းလို့ပါလို့တောင်းဆိုတာကြောင့်မုန်နမေကလည်းနတ်သမီးယုတ်လေးကိုကင်ပြီးတော့ဓာတ်ပုံအရိုက်ခံပါလေ။နောက်တနေ့ထုတ်တဲ့သတင်းစာများမှာကျောင်းသစ်ဆောက်လုပ်မဲ့သတင်းပါရှိပြီးကျောင်းသစ်ဆောက်လုပ်ဖို့အတွက်မြေကြီးကိုတူးဖော်ရမှာရှေးဟောက်နတ်သမီးယုတ်လေးတယောက်ကိုရရှိရကြောင့်ဆရာမလေးမုန်နမေကသိသိထားကြောင်းဖော်ပြထားပါလေ။မြန်နန္ဒာကလည်းဒုတိယသတင်းစာကြီးကိုကင်ပြီးတော့မုန်နမေရှင်းပေါ်လာတော့သတင်းစာထဲမှာပါလာပြီးနတ်သမီးယုတ်လေးကိုကင်ပြီးတော့ဓာတ်ပုံအရိုက်ခံထားတာဓာတ်ရှင်မင်းသမီးလားအောင်းမေးရတယ်လို့ပြောပါလေ။သူရိယာသတင်းစာမှာတပုံပါပြီးတော့တပတ်ခန့်အကြာမှာမိုးနှမေရဲ့အကြောင်းတို့လူ၃ယောက်ရောက်ရှိလာပြီးတော့နတ်သမီးယုတ်လေးကိုကြည့်ကျင်လို့ပြသဖို့အတွက်ပြောဆိုပါရင်မိုးနှမေကလည်းထိုသူများရဲ့အမှုရာကိုမနှက်သက်ပေမဲ့လည်းနတ်သမီးယုတ်လေးကိုပြသခဲ့ပါရင်အဲဒီလူ၃ယောက်ကလည်းနတ်သမီးယုတ်လေးကိုမှန်ဘလူးနဲ့အသေးချာကြည့်ရှုပြီးတော့သူတို့ကိုရောင်းဖို့အတွက်ပြောတဲ့အခါမိုးနှမေကခေါင်းခါပြီးတော့မရောင်းပါဘူးရှင်ကျမတို့ကရှေးဟောင်းပစ္စည်းထိမ့်သိမ့်တဲ့အဖွဲ့ကိုလှူဒန်းဖို့အတွက်ဆုံးဖြတ်ထားပါတယ်လို့ညင်းဆိုပါရင်အဲဒီလူများကလည်းမိုးနှမေကိုနတ်သမီးယုတ်လေးရောင်းဖို့သာအတန်တန်ပြောပြီးတော့
ဒီရုပ်ထုကိုငွေတစ်ထောင်အထိပေးပြီးတော့ဝယ်ပါလိမ့်။မွန်းနံမေကညှင်းဆန်တဲ့အခါမှာသူတို့တွေကခေါင်းဆောင်ဖျက်ရန်တူတူကဆရာမလေးကအတော့ကိုခေါင်းမာတာပဲကိုငွေတစ်ထောင်အထိတိုးပေးရတော့မရောဘူးဆိုရင်တော့ကျုပ်တို့တာဝန်ကုန်သွားပြီလို့ပြောကာအိမ်ပေါ်ကနေထွက်ခွာသွားပါလိမ့်။မွန်းနံမေကလည်းထိုးသူများရဲ့မယိုးသားတဲ့အပြောဆိုအပြုအမူကိုကြည့်ပြီးတော့မြန်နန္ဒာဘက်ကိုလှည့်ကာဒီလူတွေကိုကြည့်ရတာမယိုးသားဘူးနော်။ဒူးစရိုက်သမားတွေလားမသိဘူးလို့ရေရွတ်ပါလိမ့်။ဒီခါမြန်နန္ဒာကလည်းဖြစ်နိုင်ပါတယ်။ကျမတို့စီကနတ်သမီးယောက်ကလေးပျောက်ဆုံးသွားမှအောင်စွန့်ရင်ရတယ်။ဒါကြောင့်မြို့ပေါ်ကလူကြီးတယောက်ကိုလှည့်ဝက်ပြီးတော့ရှေးဟောင်းပစ္စည်းထိမ့်သိမ်းဆောက်ရှောက်ရေးအဖွဲ့ကိုလူတန်းခိုင်းရင်ကောင်းမယ်လို့ပြောပါတယ်။မြန်နန္ဒာရဲ့အကြံစီကကောင်းမွန်တာကြောင့်ကျေးသွန်းနတ်သမီးယောက်လေးကိုရှေးဟောင်းပစ္စည်းထိမ့်သိမ်းဆောက်ရှောက်ရေးအဖွဲ့ကိုအမြန်ဆုံးလူတန်းခဲ့ပါတယ်။မွန်းနံမေတို့ကကျေးသွန်းယောက်ကလေးလက်ထဲမှာမရှိတော့တာကြောင့်ရင်ထဲမှာပေါ်ပေါက်သွားပါတယ်။ဒါပေမဲ့ကျေးသွန်းယောက်ကလေးနဲ့ပတ်သက်တဲ့အန္တရာယ်ဟာမိုးသည်ထန့်စွာရွာသွန်းတဲ့ညတညမှာဖြစ်ပေါ်လာခဲ့ပါ रे အရိညာမိုးနှံမယ်နဲ့မျက်နှာနာလဲမိုးချိုးများတဝုံဝုံပြစ်ခတ်နေရကြောင့်အိမ်မပြောင်းနိုင်သေးပဲရှိနေစမှာသူတို့ရဲ့အိမ်ထဲသို့လက်နှက်ကင်ထားတဲ့လူလေးယောက်ရောက်ရှိလာပါ रे မိုးနှံမယ်တို့ကလည်းအိမ်တကားမြောက်တွန်းထိုးဝင်ရောက်လာတဲ့သူများကိုကြည့်ပြီးတော့ထိတ်လန့်စွာနဲ့ကရင်ပေါ်ကထားလိုက်ကြပါ रे အဲဒီလူများကလည်းအနီးအပါကိုလှည့်မြန်စွာရောက်ရှိလာကြပြီးတော့ဆရာမလေးတို့နှစ်ယောက်မလှုပ်နဲ့နော်ငြိမ်ငြိမ်ကလေးထိုင်နေကြကျေးသွန်းရုပ်ကလေးဘာမှလဲလို့မင်းမြတ်ပါလေဒီခါမြတ်နန္ဒာခေါင်းကိုခါရမ်းပြီးတော့ကျမတို့စီမှာမရှိတော့ပါဘူးရှေးဟောင်းပစ္စည်းထိမ့်သိမ်းဆောက်ရှောက်ရေးဖွဲ့လှူလိုက်ပြီလို့ပြောတဲ့အခါခေါင်းဆောင်ဖြစ်သူကတဟားဟားရှီမောပြီးတော့ကျုပ်တို့ညာဖို့တော့မကြိုးစားနဲ့မင်းတို့နှစ်ယောက်ဒီမျိုးကနေဘယ်ဟုံးမှမသွားဘူးဆိုတာကျုပ်သိတယ်လို့ပြောပါတယ်ဒီခါမိုးနှံမရလဲမြို့ပေါ်မှာရှိတဲ့လူကြီးတယောက်အကူအညီတောင်းပြီးတော့နတ်သမီးယောက်လူတန်းချင်းဖြစ်ကြောင်းရှင်းပြပေးမိလက်နှက်ကင်သူများဟာယုံကြည်ရမရှိပဲတအိမ်လုံးလှန်လို့ရှာဖွေကြပါလိမ့်။နတ်သမီးယောက်မတွေ့တဲ့အခါခေါင်းဆောင်လုပ်တဲ့သူကနတ်သမီးယောက်မတွေ့ရင်တော့တတ်မဲ့နတ်သမီးယောက်ကိုစားတတ်ရှိနတ်သမီးယောက်တွေကိုပဲခေါ်သွားရမှာပဲလို့ဆိုကမိုးနှံမယ်နဲ့မျက်နှာနာကိုကရင်ပေါ်ကနေဆွဲချပြီးတွန်းထိုးခေါ်ဆောင်သွားကြပါလိမ့်။ဒီအခါမိုးနှံမယ်ကရုန်းကန်ပြီးတော့ရှင်တို့မတရားမလုပ်နဲ့နော်။ကျမတို့စီမှာနတ်သမီးယောက်မရှိတော့ဘူးလို့ဘယ်နှခါပြောရမလဲလို့အော်ဟစ်ပါလိမ့်။ဒီအခါလူစိုးခေါင်းဆောင်ကရှီမောပြီးတော့နတ်သမီးယုံမရှိတော့ပေမဲ့နတ်သမီးအစ်စ်တေကိုပဲခေါ်သွားတာပေါ့ကွာမင်းတို့အော်နေလဲအပူပဲဒီနေရာကလူနေအိမ်ကြီးနဲ့အလှမ်းဝေးတယ်ငယ်ငယ်လေးလိုက်လာရင်ပို့ပြီးတော့တတ်တာမယ်လို့ပြောဆိုပါတယ်ဒီခိုက်မှာပဲတဲထန်စွာရောက်သွန်းနေတဲ့မိုးကလည်းရက်ဆဲလို့သွားပါတယ်လူစိုးများကလည်းမိုးနှံမယ်တို့တွန်းထိုးခေါ်ဆောင်ပြီးတော့ကားတစ်စီးပေါ်ကိုတင်ကာဖမ်းဆီးသွားပါတယ်ကားကိုဝေးပြေးလမ်းမှာအတိုင်းတညာလုံးမောင်းနေပြီးတော့နောက်တနေ့မနက်မိုးလင်းကမိုးချုပ်တဲ့အခါကျတော့မှမြေနီလန်းတစ်ခုကိုချိုးဝင်လာပါ रे မြေနီလန်းဆုံးတဲ့အခါရှေးအိမ်ဟောင်းကြီးတစ်လုံးကိုတွေ့ရပါ रे အဲ့ဒီအိမ်ကြီးကအလုံးမဲဟောင်းနှံနေပြီးအချို့ကအိမ်မတင်းပေါက်များတူလိုတွယ်လေပြုတ်ကျနေပါ रे ခြံတကားကြီးမှာလည်းတစ်ချက်သာရှိပါတော့ रे သူတို့ဖမ်းဆီးခေါ်ဆောင်လာတဲ့လူစိုးကောင်းဆောင်ကအိမ်ကြီးကိုပြသပြီးဟောဒီအိမ်ကြီးရဲ့ပိုင်ရှင်တွေဟာလွန်ခဲ့တဲ့9နှစ်လောက်ကဓမြတွေတက်လို့သေးသွားရတယ်ဒီအချိန်ရောက်စပြီးတော့ဒီအိမ်ကြီးကတရေ6တဲဆိုပြီးဘယ်သူမှမနေရတော့ဘူးတရေမကြောက်တတ်တဲ့မြို့ပိုင်တယောက်ကဒီအိမ်ပေါ်မှာလာပြီးတော့နေဘူးလေအဲ့ဒီမြို့ပိုင်ကလည်းတလားပြည့်အောင်တော့မနေလိုက်ရဘူးယူတုတ်ပြီးတော့အိမ်ပေါ်ကနေဆင်းသွားရတယ်လို့ချင်းချောက်လိုက်ရတရေကြောက်တတ်တဲ့မိုးနှံမေတို့မိမသားနှစ်ယောက်မှထိတ်လန့်တုန်လှုပ်သွားပါလိမ့်လူစိုးများကလည်းသူမတို့အိမ်ကြီးလေးကိုခေါ်ဆောင်သွားတဲ့အခါဧကန်းထဲမှာတန်ရှင်းတက်ရက်စွာရှင်းလင်းထားကြအောင်တွေ့ရပါလိမ့်လူစိုးတွေကတရေချောက်တယ်ဆိုတဲ့အိမ်ကြီးထဲမှာစခန်းချထားပုံရပါလိမ့်မိုးနှံမေတို့နှစ်ယောက်ကိုလည်းရှိကရင်ဟောင်းကြီးတလုံးရှိတဲ့အခန်းထဲမှာနေရာချပေးပြီးတော့ကျွန်းတကားကြီးကိုဝုံငနယ်စောင့်ပိတ်လိုက်ပါလေ။ညနေနာကတော့ကရင်ကြီးကိုမရေတရေကြည့်ပြီးတော့မထိုင်ဝင်ပဲ။ဒီကရင်ကြီးကဓမြတွေတက်လို့သေးသွားတဲ့အင်ရှင်တွေရဲ့ကရင်ကြီးဖြစ်မယ်ထင်တယ်လို့ရေရွတ်လေရ။မိုးနှံမေကလည်းချက်သိမ်းများတစ်ဖြန်းဖြန်းထလာပါလေ။လူစိုးတွေကအဲ့ဒီတနေ့လုံးမိုးနှံမေတို့အခန်းထဲမှာပိတ်ထောင်ထားပြီးတော့အစားစားတဲ့ချိန်များမှာတန်စလုံးတွေကိုထမင်းနဲ့ဟင်းများပုံပြီးတော့ပေးပါလေ။ညနေစောင့်တဲ့အခါမှာတော့အိမ်ကြီးရဲ့အနောက်ဘက်မှာရှိတဲ့အိမ်သားကိုတွားခွင့်ပေးပါလိမ့်။ဒါပေမဲ့ရေချိုးခွင့်တော့မရကြပါဘူး။လူစိုးများရဲ့ခေါင်းဆောင်ကိုမတွေ့ရဘဲလက်နှက်ကင်ထားတဲ့လူ9ယောက်ကိုသာတွေ့ရပါလိမ့်။အိမ်နေညာကိုရောက်တဲ့အခါအခန်းထဲကိုမှန်အိမ်တစ်လုံးထုံးပေးပါလိမ့်။မိုးနှံမယ်တို့မိန်းမသားနှစ်ယောက်ကလည်းညမာယူတက်စားပြူရနဲ့ကြောက်စိတ်များဖြစ်ပေါ်လာပြီးတဦးနဲ့တဦးကြောချင်းကပ်ပြီးတော့ဖျားဆာများရွတ်နေကြပါလိမ့်။ရှေးဟောင်းကရင်ကြီးမှာအိတ်ဆက်ဖို့အတွက်မဆိုထားနဲ့အနီးနားကိုတော့မကပ်ဝင်ကြပါဘူး။အိမ်ခန့်ရှေးကျတဲ့ပစ္စည်းများရှိရာကြောင့်မှန်အိမ်အလင်းရောင်နဲ့မြင်ရတဲ့အရာတိုင်းဟာကြောက်မက်ဖွယ်ရာဖြစ်နေပါလိမ့်။မိုးနှံမေတို့အကြောက်ဆုံးကတော့အခန်းထောက်မှာရှိတဲ့လူတရက်နီးပါးများမြင့်တဲ့ဘလူးရုပ်ကြီးပဲဖြစ်ပါလိမ့်။
ဒီလိုနဲ့တဖြည်းဖြည်းညံ့နက်လာတဲ့အခါလုံခဲ့တဲ့ညတညလုံးမအိပ်ရတာကြောင့်မျိုးလုံးများမှေးဆင်းလာပါ रे အရင်နောက်မှာတော့အိတ်ချင်စိများဖြစ်ပေါ်လာတာကြောင့်ကြောက်ရွံ့ခြင်းပြပြောက်စေရန်အလို့ငါထမယုံခေါင်းပြီးခြုံပြီးတော့အိတ်ဆက်ခဲ့ပါ रे နောက်တနေ့မနက်မိုးလင်းတဲ့အခါမှာတော့အစားတောက်များဟုတ်တာပေးပြီးမိုးနှံမဲတို့ဘသူမှလာမတွေ့ပါဘူးမိုးနှံမဲကလူစိုးတယောက်ကိုတကားခောက်ပြီးတော့ဒီမှာရှင်တို့ကျမတို့ဘယ်တော့မှပြန်လှုပ်ပေးမှာလဲကျမတို့ကလေးတွေကိုစားသင်ရအောင်မယ်ကျောင်းဒီအတိုင်းပိတ်ထားလို့မရဘူးလို့ပြောတဲ့အခါလူစိုးတယောက်ကမိုးနှံမဲရဲ့ဖွင့်ထွားတဲ့ခန္ဓာကိုယ်မျက်လုံးဝေ့ကြည့်ပြီးတော့ဒါတို့တော့ကျုပ်တို့လည်းဆုံးဖြတ်လို့မရဘူးလေဗျာကျုပ်တို့ရဲ့ဆရာကပဲအဆုံးဖြတ်ပေးလိမ့်မယ်ကျုပ်တို့ရဲ့တာဝန်ကခမားတို့စောင့်ကြည့်ပြီးတော့တရေကြုံပဲလို့ရိုင်းဆိုင်တဲ့စကားကိုဆိုပြီးအခန်းတစ်ခါကိုဝုန်းကနေပိတ်လိုက်ပါ रे ညာနန္ဒာကလည်းတဏှာယူလူစိုးကိုတီတိုဆဲဆိုလိုက်ပါ रे ဒီနောက်မိုးနှံမဲ့ဘက်ကိုလှည့်ကထိတ်လန့်နေဟန်နဲ့ဒီကောင်တွေကိုကြည့်ရတာတဏှာယူတွေနဲ့တူတယ်ကျမတို့ဒီအတိုင်းမှပြန်လှုပ်ပေးပါမလားမသိဘူးလို့ပြောတဲ့အခါမိုးနှံမဲ့ကလည်းအံအောင်တင်းအောင်ကြိတ်ပြီးတော့အိုးကျမတို့ဒီလိုစမ်းလို့ဘယ်ရမလဲအသက်နဲ့အဆက်ကိုလဲပြစ်လိုက်မယ်လို့ပြောပါ रे မြန်နန္ဒာကတော့ခေါင်းကိုခါပြီးဘာပဲဖြစ်ဖြစ်ကျမတို့ဟာသူတို့ရဲ့လက်ခုပ်ထဲမှာပဲရှိတယ်အားကောင်းမောင်းတန်ယောက်ျားရဲ့မကြီးတွေကိုဘယ်လိုများရင်ဆိုင်လို့ရမှာလဲသူတို့ပြုသည်မြနှုတ်ရမယ့်ဘဝပဲဆိုပြီးတော့စိတ်အားငယ်တဲ့ဟန်နဲ့ပြောလိုက်ရာမိုးနှံမရလဲရှင်တုံပန်းတုံဖြစ်သွားပါ रे သူမတို့နှစ်ယောက်စလုံးချောမောလှပပါပြီးတော့မြို့ပေါ်မှာနေစဉ်ကလေးကတဏှာယူများရဲ့အနေရဲ့ဝိုင်းဝိုင်းလဲခဲ့ရပြီမဲ့အခုလိုလူစိုးလူမိုင်များရဲ့အလဲမှာသူမတို့ရဲ့ကံကြမ္မာဟာတွေးဝင်စရာမရှိတော့ပါဘူးညနေစောင်းတဲ့အခါအခန်းတကားကြီးဝုန်းကနေပွင့်လာပြီးတော့လူစိုးလူမိုင်များရဲ့ဆရာဆိုတဲ့သူနဲ့တပည့်များကိုတွေ့ရပါတယ်နှကမ်းမွေးဆဆနဲ့အသက်40ပတ်ဝန်းကျင်ရှိပြီးတေဝွန့်တပ်ဝွန့်နဲ့လူမျိုးဖြစ်ရန်အတူပါတယ်အဲ့ဒီလူကမိုးနှံမဲတို့အရှိမရှိတဲ့ကလထိုင်ကြီးမှာဝင်ထိုင်လိုက်ပြီး secret တလက်ကိုထောက်ခနဲ့မင်းကြီးလိုက်ပါတယ်ဒီနောက်မိကိုငွေများမှောက်ထုတ်လိုက်ပြီးတော့ကဲဒီပါကျုပ်နောက်ဆုံးအနေနဲ့မေးမယ်နတ်သမီးအယုတ်ကလေးဘယ်မှာလဲနတ်သမီးယုတ်လေးကိုဘယ်မှာထားလဲအဲ့ဒီနတ်သမီးယုတ်ကျုပ်တို့ရဲ့လက်ထဲကိုအပ်ရင်မင်းတို့မှဲ့တပေါက်မစွန်းစေရဘူးအေးနတ်သမီးယုတ်မရရင်တော့ကျုပ်တို့အစိုးမစိုးနဲ့နော်နတ်သမီးယုတ်တည်းရဲ့ကိုစားမင်းတို့ရဲ့အလှပတွေကိုပေးဆက်ရလိမ့်မယ်လို့ပြောဆိုလိုက်ရာသူ့ရဲ့တပည့်များကလည်းမိုးနှံမဲနဲ့မျက်နှာနာကိုတတ်မှတ်တဲ့ဟန်နဲ့ကြည့်ပြီးတော့တဟာဟာကြီးမောကြပါလိမ့်မိုးနှံမဲကလည်းလူစိုးကောင်းဆောင်ဒေါသတကြီးကြည့်ပြီးတော့ရှင်တို့ကဘလို့လူတွေလဲနတ်သမီးယုတ်ကျမတို့ရဲ့လက်ထဲမှာမရှိတော့ဘူးလို့ဘယ်နှခါပြောရမလဲရှင်တို့ပဲကျမတို့ရဲ့အိမ်ကိုနှက်ဆက်အောင်ရှာပြီးပြီမလားကျမတို့အခုချက်ချင်းပြန်ပြီးတော့လှုပ်ပေးပါလို့တောင်းဆိုလိုက်ရာလူစိုးကောင်းဆောင်ကမိုးနှံမဲရဲ့ခန္ဓာကိုယ်ရိုင်းဆိုင်စွာကြည့်ပြီးတော့လှုပ်ပေးမှာပါဗျာလှုပ်ပေးမှာပါဒါပေမဲ့ဒီအတိုင်းတော့လှုပ်မပေးနိုင်ပါဘူးမင်းတို့နှစ်ယောက်ရဲ့အလှပလေးတွေကိုခံစားပြီးတော့မှလှုပ်ပေးမယ်လို့ပြောဆိုလိုက်ရာမျက်နှာနာကလည်းမျက်စိမျက်နှာပြတ်သွားပြီးတော့အနောက်ကိုခြေတလန်းဆုပ်သွားပါ रे ဒီခါလူစိုးကောင်းဆောင်ကမျက်နှာနာရဲ့ကြောက်ရွံ့တဲ့ဟန်ပန်ကလေးကိုနှက်သက်သွားပြီးတော့ဟိုနောက်ဟာဆရာမလေးကငါ့ကိုကြောက်လို့ထင်ပါရဲ့အနောက်ကိုဆုပ်သွား रे ကျုပ်ကကြောက်စရာမကောင်းပဲချစ်စရာကောင်းတယ်ဆိုတာကိုမင်းအခုပဲသိစေရမယ်ဟဲ့အောင်လေဟိုဆရာမလေးကိုငါ့ရဲ့အခန်းထဲကိုခေါ်ခဲ့တော့လို့သူ့ရဲ့တပည့်များကိုအမိန်ပေးလိုက်ရာသူ့ရဲ့တပည့်များကလည်းမျက်နှာနာကိုအခန်းထဲမှာဆွဲထုတ်ဖို့အတွက်ကြိုးစားပါ रे ညနေနာကလည်းကြောက်ရွံ့စွာနဲ့အနီးမှာရှိတဲ့တိုင်လုံးကြီးကိုဖတ်ထားပြီးမယ်လေလူစိုးများရဲ့ခွန်အားတာတော်နာကြောင့်သူတို့ရဲ့အနောက်ကိုငိုယိုပြီးတော့ပါသွားရှာပါ रे မိုးနှံမရလဲလူစိုးများကိုတွန်းထိုးတိုက်ခိုက်ဖို့အတွက်ကြိုးပမ်းပေမဲ့ခွန်အားချင်းမမျှတာကြောင့်အခန်းထောက်မှာလဲကျပြီးတော့ကြံရစ်ပါ रे ညနေနာကိုအခန်းတစ်ခန်းထဲမှာပိတ်လောင်ထားတဲ့အတန်ကိုအတိုင်းသားကြားနေရပြီးငဲတန်ပေါင်းအော်ဟစ်လိုက်တဲ့အတန်ကိုနောက်ဆုံးကြားလိုက်ရပြီးတော့တိတ်ဆိတ်ငြိမ်သက်သွားခဲ့ပါ रे မိုးနှံမလဲအံဟုန်တင်းနေအောင်ကြိတ်ပြီးရဲ့ရီများပိုးပိုးပေါက်ကြလာပါ रे အပြစ်မဲ့ပြီးတော့ရိုးသားဖြူစင်တဲ့မျက်နှာနာဟာလူစိုးလူမိုက်တယောက်ရဲ့ပန်းကောက်အညိုချိုးချင်းကိုခံလိုက်ရရှာပါပြီလက်သီးကိုကြက်ကြက်ပအောင်ဆုပ်ပြီးအခန်းထဲမှာတကိုယ်တည်းမခံမရနိုင်ဖြစ်နေပါ रे အားနွယ်သူဖြစ်လို့ကြားငစင်းလဲတို့ရဲ့အနိုင်ကျင့်စော်ကားမှုကိုခံလိုက်ရခြင်းဖြစ်ပါ रे မုန်းနှံမဲ့လဲမျက်နှာနာအတွက်ယူကျုံမရဖြစ်နေရမှညမှောင်ကြီးတန်းစားပြုတ်တဲ့အခါအခန်းတစ်ခါကိုဝုန်းငနဲ့ဖွဲ့တန်ကြရလို့ကြည့်လိုက်ရလူစိုးကောင်းဆောင်ကိုတွေ့ရပါ रे ဒါပေမဲ့မျက်နှာနာဝင်တွေ့ရတာကြောင့်လူစိုးကောင်းဆောင်ကိုယွန်းရှာစွာကြည့်ပြီးလူရုပ်မှာကောမျက်နှာနာဖယ်မလဲလို့မေးတော့လူစိုးကတဟားဟားယူမောပြီးတော့မင်းတငယ်ချင်းကတော့ပင်မန်းလို့အိပ်ပျော်နေပြီဒီတခါတော့မင်းလည်းပဲမင်းကလေးနတ်သမီးရုပ်ရှိတဲ့နေရာကိုမပြောရင်တော့မျက်နှာနာလို့ပဲခံစားရလိမ့်မယ်လို့ပြောကအရှိတူတလန်းချင်းတိုးလာပါလေမိုးနှံမဲကလည်းအံဟုန်ကြိတ်ပြီးတော့
ခွေးကောင်တနာယူအရှောက်အသက်နဲ့လဲပြစ်လိုက်မယ်ကျမတို့စီမှာနှသမီးရောမရှိတော့ဘူးဆိုတာရှင်တို့ဘယ်နှခါပြောရမလဲလို့ဆိုပြီးအနောက်ကိုတရွေ့ရွေ့ဆုပ်ပါလေလူစိုးကောင်းဆောင်ကလည်းရှီမောပြီးတော့အရှိ့ကိုဆက်ခနဲ့တို့ကမိုးနမယ်လက်ကိုဆွဲပါလေမိုးနမယ်ကလည်းခွန်အားစိုက်ထုတ်ပြီးတော့ရုံးကန်ကဓမြကောင်းဆောင်ရဲ့ပေါင်ချားကိုဒူးနဲ့တားတိုက်လိုက်ရာဓမြကောင်းဆောင်လည်းအသက်ရှူမမတတ်ဖြစ်သွားပါလေမိုးနမယ်ကမျက်နှာနာအတွက်စိတ်ထိခိုက်လွန်တာကြောင့်ရှေးကရင်ကြီးမှကရင်တိုင်အောင်ဆွဲဖြုတ်ပြီးကြောင်းအန်းအန်းဖြစ်နေတဲ့ဓမြကောင်းဆောင်ကိုရိုက်ပါလေဓမြကောင်းဆောင်လဲကျသွားတဲ့အခါအခန်းထဲကနေခြေကုံတုပ်ပြီးတော့ပြေးထွက်ခဲ့ပါလေအခန်းဝမှာဖဲထိုင်ရိုက်နေတဲ့လူစိုးနှစ်ယောက်လည်းကြောင်းအန်းအန်းထားပြီးတော့ကြည့်လိုက်ရာမိုးနမယ်ကဒုံးနဲ့တခွက်ခွက်မိအောင်တအားရိုက်ချလိုက်တော့လူစိုးနှစ်ယောက်လည်းအလေးအငိုက်တိုက်ခိုက်ခံရပြီးလဲကျသွားပါလေမိုးနမယ်လည်းတရေမရေစီးနေသူကဲ့သို့ညင်ရလူစိုးများကိုလင်းမြန်စွာရိုက်နှက်နေရာကြောင့်လူစိုးများလည်းအလဲအငိုက်ခံနေရပါလေ။ဟာဘာတန်နေလဲဟဲ့လို့အော်ဟစ်ကလူစိုးအချို့ကပြစ်တက်လာပြန်ပါလေ။မိုးနမယ်ကလည်းလှေကားအကွယ်မှာပုံပြီးတော့နေလိုက်ပါလေ။ဒီခါလူစိုးနှစ်ယောက်ကလဲပြိုနေတဲ့လူစိုးများကိုကြည့်ပြီးပါဇက်အဟောင်းသားဖြစ်နေစင်ပါပဲ။မိုးနမယ်ကအနောက်ကနေထွက်ပြီးကြံတဲ့လူစိုးနှစ်ယောက်ကောင်းတစ်ခွက်ခွက်ရိုက်လိုက်ပြန်ပါလေ။လူစိုးနှစ်ဦးပြိုလဲကျသွားတဲ့အခါတကားပိတ်ထားတဲ့အခန်းတစ်ခန်းကိုကိုယ်ဆောင်နဲ့တိုက်ပြီးတော့ဖွင့်လိုက်ရာကလေးမောင်မထိုင်ပြီးတော့ငိုယူနေတဲ့မျက်နှာနာကိုတွေ့ရပါလေ။မိုးနမယ်လည်းမျက်နှာနာရဲ့လက်ကိုဆွဲပြီးတော့မျက်နှာနာမမြင်လားပြေးကြမယ်လို့ဆိုပြီးလေကတဲ့များမှတဝုံဝုံပြေးဆင်းခဲ့ပါလေ။မျက်နှာနာကလည်းမိုးနမယ်ရဲ့အနောက်မှထက်ချက်မကွာလိုက်ပါလာပါလေ။အိမ်ကြီးရဲ့အောက်ထပ်ကိုရောက်တဲ့အခါအောက်ထပ်တစ်ခုလုံးအောင်လင်းမီးရိမ်နဲ့မှန်ရင်လင်းရောင်များကြောင့်နေဘက်ကဲ့သို့လင်းထိန်နေပြီးမြင်ရတဲ့မြင်ကွင်းကြောင့်မိုးနမယ်နဲ့မျက်နှာနာတို့ပါဇက်အဟောင်းသားဖြစ်သွားကြပါလေ။အင်ဂျီရဲ့အေကန်ထဲမှာရှေးဆန်တဲ့ကလထိုင်ကြီးပေါ်မှာထိုင်နေတဲ့ချောမောလှပတဲ့တရုတ်မျိုးသမီးတစ်ယောက်မြင်တွေ့ရပါတယ်။အဲ့ဒီမိန်းမရဲ့လက်ထဲမှာခြောက်လုံးပြူတနတ်တလက်ရှိပြီးတော့မိုးနမယ်ရဲ့ရှင်ကိုတက်မတ်စွာချိန်ရွယ်ထားပါတယ်။မိုးနမယ်ကလည်းချောမောလှပတဲ့မိန်းမကိုတန်အံတော်ကြည့်ပြီးတော့ရှင်ကဘာတူလဲလို့မေးလိုက်ရာမောင်ရဲ့အသီးသီးမှလက်နက်ကင်နာတဲ့လူစိုးများထွက်လာပြီးအဲ့ဒီမိန်းမရဲ့အနောက်မှာသွားရပါတယ်။ဒီခါမိုးနမယ်လည်းချောမောလာပါတဲ့မိမကိုလူစိုးများရဲ့ခေါင်းဆောင်လို့ရိတ်စားမိလိုက်ပါလေ။အော်ရှင်ကဒီအဖွဲ့ရဲ့ခေါင်းဆောင်ကိုမိမချင်းဖြစ်တဲ့နဲ့ကိုချင်းမစားပဲကျမတို့ရဲ့ဘွားကိုဖျက်ဆီးခိုင်းနေနော်။ရှင်အတော်ရုံမှာပတ်သက်တဲ့မိမပါလားလို့ရန်တွေးလိုက်ရာချောမောလာပါတဲ့မိမကမြမမတယောက်ဖြစ်ရမတူပဲတရုတ်လူမျိုးနဲ့ပို့ပြီးတော့တူနေပါလေ။အဲ့ဒီမိမကလည်းမိုးနဲ့မေစကားကြောင့်ရီမောပြီးတော့တတ်တီကိုတော့ကြိုက်သွားပြီ။ခွန်အားတမာတဲ့ယောက်ျားတွေကိုအလဲအကွဲဖြစ်အောင်ရိုက်ပြီးတော့ထွက်ပြေးဖို့အတွက်ကြိုးစားနိုင်တယ်။မင်းမဆိုးဘူး။ဟော်ရီရှေ့ကထိုင်ကုန်မှာအေးအေးဆေးဆေးထိုင်ပြီးတော့မောပန်းနေတာတွေကိုအပန်းဖြေပါအောင်လို့ပြောပါတယ်။မိုးနမယ်ကလည်းသူမတို့နှစ်ယောက်ကိုတနက်နေ့ချိန်နှားခံရပြီးလက်နက်ကိုစီရှိနေတဲ့လူစိုးများရဲ့အလဲမှာရှိနေရကြောင့်ထွက်ပြေးဖို့အတွက်မကြိုးစားတော့ပဲ။အရှိမရှိတဲ့ထိုင်ကုန်ပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်ပါတယ်။ညနန္နာထိုင်ကုန်မှာမထိုင်သေးပဲရှိနေရကြောင့်ချောမောလှပတဲ့မိမထိုင်ကုန်ကိုလက်ဝေရမ်းပြပြီးဆရာမလေးထိုင်ကုန်မှာထိုင်ပြီးတော့အေးစစ်စစ်အနားယူလိုက်ပါဒီချိန်ရဆပြီးတော့ဆရာမလေးတို့နှစ်ယောက်ကိုမှဲ့တပေါက်မစွန်းစေရဖို့အတွက်ကျွန်မအာမခံပါတယ်လို့ပြောပါတယ်မြန်နန္ဒာကလည်းတရုတ်အမျိုးသမီးကိုမဝင်မရဲကြည့်ပြီးတော့ထိုင်ကုန်မှာဝင်ထိုင်လိုက်ပါတယ်ချောမောလှပတဲ့အမျိုးသမီးကသူ့ရဲ့အနီးအနားမှာရက်နေတဲ့လူစိုးများကိုလက်ဝှေ့ရမ်းပြီးတော့ဒဏ်ရာရနေတဲ့ရှင်တို့လူတွေကိုဆေးထည့်ပြီးတော့ပတ်တီးစီးပေးလိုက်ပါအောင်ကျွန်မနဲ့ဆရာမလေးတွေအေးစစ်စစ်စကားပြောလိုက်ပါအောင်မဲလို့ဆိုလိုက်ရာလူစိုးများအနီးအနားထောက်ခေါက်သွားပါတယ်လူစိုးများထွက်သွားတဲ့အခါမိုးနမယ်ကအမျိုးသမီးကိုမချေမနှက်ကြည့်ပြီးတော့ရှင်ကျမတို့ကိုခုချက်ချင်းလှုပ်ပေးပါရှင်ဟာမိမသားတယောက်ဖြစ်ပြီးတော့ဘာဖြစ်လို့ဒီလောက်ထိရုံမာရတာလဲကိုလိုချင်တာကိုမရတာနဲ့မိမသားတွေရဲ့အဖိုးတန်ဆုံးအပြိုစင်ဘွားကိုဖျက်ဆီးခိုင်းတယ်လို့ဒေါမန်မပါနဲ့ပြောလိုက်ရာအမျိုးသမီးကလက်ကပြပြီးတော့သီးခံပြီးတော့ကျမပြောတာကိုနားထောင်ပါဦးရှင်ရှင်တို့နှစ်ယောက်ခေါင်းမှန်မှန်သိလို့အနူနီးနဲ့စစ်ဆေးလို့မရတာနဲ့ဒီလိုမျိုးချင်းချောက်ပြီးတော့စစ်ဆေးခဲ့တာပါဒါပေမဲ့ကျမလည်းမိမသားပါမိမတယောက်ရဲ့အဖိုးတန်ဆုံးဘွားကိုစာနာနားလေပါလေရှင်ရဲ့တငယ်ချင်းကိုမေးမြန်းကြည့်စမ်းပါဦးသူ့ရဲ့အပြိုဘွားကိုဆုံရှုံမှုရှိသလားဆိုတာလို့ပြောလိုက်ရာမိုးနမယ်ကလည်းမြန်နန္ဒာရဲ့မျက်နှာကိုမယုံကြည်ဟန်နဲ့ကြည့်လိုက်ရာမြန်နန္ဒာသူပြောတာမှန်ပါတယ်ကျမဘွားကမပျက်စီးပါဘူးလို့ဆိုပါတယ်မိုးနမယ်ကလည်းမြန်နန္ဒာရဲ့စကားကြောင့်အလုံးမဲအံ့ဩသွားပြီရှင်တို့နှစ်ယောက်စလုံးမိမသားတွေတံပိုးထားတဲ့အပြိုစင်ဘွားနဲ့ချင်းချောက်ပြီးတော့နတ်သမီးယုတ်စစ်ဆေးခဲ့တာပါအခုတော့နတ်သမီးယုတ်သူကရှင်တို့စီမှာမရှိတော့ဘူးဆိုတာကိုကျမယုံသွားပါပြီလို့ဒီလိုပြောပါတယ်
ီခါမိုးနမယ်ရလဲတရုတ်မျိုးသမီးရဲ့မျက်နှာကိုကြည့်ပြီးတော့နေပါဦးရှင်ရှင်တို့ကဒီရုပ်ကိုဘာဖြစ်လို့ဒီလောက်ထိလိုချင်နေရတာလဲလို့ပြီးတော့အမျိုးသမီးကခေါင်းညိတ်ပြီးဒီအကြောင်းတွေကိုအခုပဲရှင်းပြပါမယ်တကယ်တော့ကျမတို့ကလူဆိုးတမျှတွေမဟုတ်ပါဘူးလို့ပြောလိုက်ရမျက်နှာနာမျက်စောင်းထိုးပြီးတော့လူဆိုးတမျှတွေမဟုတ်လို့ပဲတော်တော်တယ်ရှင်ကျမတို့အိတ်ခမ်းတဲ့အထိဝင်ပြီးတော့လူတွေကိုအတင်းမဲ့ဖမ်းဆီးတယ်မလားလို့ချိန်ပေါက်လိုက်ရအမျိုးသမီးကတခိခိစီမောပြီးတော့ရှင်တို့စိတ်ဆိုးရင်လည်းစိတ်ဆိုးလောက်ပါတယ်ကျမတို့ရဲ့အပြုတ်မှုတွေကလူဆိုးတမျှတွေရဲ့အပြုတ်မှုတွေကိုကျမရဲ့နာမည်ကလုံမင်းလို့ခေါ်ပါတယ်ကျမတို့ကတရုတ်မြန်မာနယ်စပ်မှာလှည့်လည်ပြီးအဖွဲ့သားပေါင်းများစွာနဲ့မျက်လှည့်ပြနေတဲ့အဖွဲ့ကြီးပါရှင်တို့ရှေးဟောင်းပစ္စည်းထိန်းသိမ်းရေးကိုလှူလိုက်တဲ့ကျေးသွန်းနှက်ရုပ်လေးဟာလွန်ခဲ့တဲ့နှစ်ပေါင်း100လောက်ကကျမတို့ရဲ့မျိုးနွယ်စုတွေကနေပျောက်ဆုံးသွားတဲ့နတ်သမီးရုပ်လေးနဲ့တိတ်ပြီးတော့ဆင်းတူနေပါတယ်ကျမတို့ရဲ့မျိုးနွယ်စုတွေကသစ္စာဖောက်တစ်ယောက်ဟာကျေးသွန်းနတ်သမီးရုပ်ကိုခိုးပြီးတော့မြမာပြည်တဲကို1820ပတ်ဝန်းကျင်လောက်ကထွက်ပြေးသွားတယ်ဆိုတော့ကျေးသွန်းနတ်သမီးရုပ်ဟာကျမတို့ရဲ့မျိုးနွယ်စုပိုင်းနဲ့ပစ္စည်းဖြစ်နေလောက်တယ်လို့ထင်ပါတယ်။ဒါကြောင့်ရှင်တို့ရဲ့လက်ထက်ကနေငွေ1000ပေးပြီးတော့ဝယ်ခဲ့ပါသေးတယ်။ဒါပေမဲ့ရှင်တို့ကရောင်းမမရောင်းခဲ့တာကိုရှင်လို့ပြောလိုက်ရ။မိုးနမယ်ရလည်းမချေနှက်တဲ့ဟန်နဲ့ဒါနဲ့ပဲကျမတို့ဖမ်းပြီးတော့လူဆိုးလူမိုက်တွေရဲ့အပြုတ်မှုကိုလုပ်တယ်ပေါ့။ဒီလိုပါရှင်။ရှင်တို့ကိုဖမ်းခေါ်လာတဲ့သူတွေဟာကျမတို့ရဲ့မျက်လက်အဖွဲ့ရဲ့အဖွဲ့သားတွေပါ။သူတို့ကင်ထားတဲ့လက်နက်တွေအားလုံးကလည်းအစ်စ်တွေမဟုတ်ပါဘူး။အတုတွေပါပဲ။တနတ်အစ်စ်ဆိုလို့ကျမရဲ့လက်ထဲမှာကင်ထားတဲ့6လုံးပြုတ်တက်လက်ပဲရှိပါတယ်။မျက်လက်အဖွဲ့သားတွေဟာလူဆိုးလူမိုက်ဟန်ဆောင်ထားကြပြီမဲ့ရုံမှာရိုင်းဆိုင်တဲ့သူတယောက်မှမရှိပါဘူး။ဒီကိစ္စတွေပြီးရင်ရှင်တို့နှစ်ယောက်ပြန်ပြီးတော့တောင်းပန်ဖို့အတွက်အစီအစဉ်ရှိပါတယ်။ရှင်တို့နှစ်ယောက်ကိုကိုထီးလက်ရောက်စော်ကားမိတာသူတို့အတော့ဝန်းနေနေပါတယ်။အခုတော့ကျမတို့အဖွဲ့ရဲ့ကျေးသွန်းနှက်ရုပ်လည်းပြန်မရနိုင်တော့ပါဘူးရှင်။ကျမလည်းစိတ်လျှော့လိုက်ပါပြီ။ရှင်တို့နှစ်ယောက်ကလည်းကျမတို့ရဲ့ဖန်ဆီးမှုကြောင့်ကိုရောစိတ်ပါဆင်းရဲရမှာအသေးချပါ။ဒါကြောင့်ရှင်တို့နှစ်ယောက်ကိုအမှတ်တရအနေနဲ့ကျမပိုင်ဆိုင်တဲ့ကြောက်စိမ်းနှုံးလေးတွေလက်ဆောင်ပေးပါရစေလို့ဆိုကာကျွန်းတစ်တာထဲမှာထည့်ထားတဲ့အလုံးအရေးသွေးကောင်းတဲ့ကြောက်စိမ်းနှုံးလေးနှစ်တုံးကိုလက်ဆောင်ပေးပါရစေ။မိုးနမယ်ကမယူခြင်းကြောင့်ညှင်းဆိုပေမဲ့လည်းတရုတ်မျိုးသမီးကအချိန်ချင်းအဖန်ဖန်ပေးရတာကြောင့်အားနာစွာနဲ့လက်ခံခဲ့ရပါပြီ။ခဏကြာမှပတ်တီးကိုစီစီးထားတဲ့လူစုအဖွဲ့ခေါင်းဆောင်တရုတ်ဆောင်သူနဲ့အဖွဲ့သားများမိုးနမယ်တို့အနူးညွတ်တောင်းပန်ကြပါလေဒီခိုက်မှာပဲအိမ်ရှိကိုကားရလာပြီးကားပေါ်မှာစားတောက်ဖွဲ့ရများကိုအမျိုးသမီးရအဖွဲ့သားများကိုတွားရောက်ယူစေပါလေဒီနေ့ညစာကိုတော့ကျွန်မကျွေးပေးပါစေရှင်တို့နှစ်ယောက်နဲ့အတူပျော်ပျော်ပါပါစားချင်လို့ပါလို့ပြောပါလေဒီနောက်မှာတော့အလွန်ရှည်လျားတဲ့ဇပွဲကောင်ကြီးနှစ်ခုဆက်ပြီးတော့မြို့ထဲမှာဝယ်လာတဲ့တရုတ်ဆောင်မျိုးစုံကိုတင်ပါလေပြီးရနောက်မိုးနမယ်တို့အစားစာများနဲ့ကျွေးမွေးအပ်ခံပါလေမိုးနမယ်တို့ကလည်းဘိုက်စာနေရာကြောင့်အစားတောက်များကိုအားရပါးရစားတောက်ပါလေ။ထမင်းဝိုင်းမှာပတ်တီးကိုစီနဲ့စားတောက်နေတဲ့သူများကိုကြည့်ပြီးတော့မိုးနမယ်ကလည်းအားနာသွားပါလေ။ရှင်တို့ဒဏ်ရာရအောင်တိုက်ခိုက်မိတာခွင့်လွတ်ပါရှင်လို့ပြောတဲ့အခါဒဏ်ရာရထားတဲ့သူများကလည်းတောင်းပန်စရာမလိုပါဘူးဗျာ။ကျုပ်တို့ရဲ့အပြုတ်မူကလူဆိုးတမျှတွေအပြုတ်မူပဲ။ခံရတာတောင်နေသေးတယ်လို့ပြောပါလေ။ဒီလိုနဲ့မိုးနမယ်လည်းတရုတ်မျိုးသမီးပေးတဲ့ကြောက်စိမ်းလက်ဆောင်လေးကိုကြည့်ပြီးတော့သူတို့လက်ဆောင်တုတ်ပြန်ပေးလို့ရာကြောင့်သူမရဲ့ရင်ဘတ်မှာဆွဲထားတဲ့ကြောက်စိမ်းဆွဲပြားလေးကိုပေးလိုက်ပါလေ။ဒီအခါတရုတ်မလေးကတန်တော်ကြည့်ပြီးတော့ဟမ်ဒီကြောက်စိမ်းဆွဲပြားလေးကိုဘယ်ရတွေ့ရလဲ။ဝမ်းတလိုက်တာရှင်ဆွဲပြားလေးကိုရှင်ဘယ်ရရလာလဲလို့မေးလိုက်ရ။မိုးနမယ်ကလည်းတရုတ်ဖျားချောင်းပတ်ဝန်းကျင်မှာကောက်ရခြင်းဖြစ်ကြောင်းပြောဆိုပါလေ။ဥစ္စာရှင်မှန်လို့ပြန်တွေ့ရတယ်ဆိုတာသိမှန်တာပဲ။ဒီဆွဲပြားလေးကကျမရဲ့ဆွဲပြားလေးပဲ။ဆွဲပြားပေါ်မှာတရုတ်ဘာသာနဲ့လုံမင်းလို့ရေးထိုးထားတာကျမရဲ့အမေမသိခင်တော့အမှတ်တရပေးခဲ့တဲ့အမွေပါလွန်ခဲ့တဲ့နှစ်ကတရုတ်ဖျားချောင်းလှည့်ပြီးတော့ရှစ်ခိုးရင်းနဲ့ကြောက်စိမ်းဆွဲပြားလေးပျောက်သွားတာပါကြောက်စိမ်းဆွဲပြားလေးပျောက်သွားလို့ကျမတိတ်ပြီးတော့စိတ်ထိခိုက်ခဲ့ရတယ်အခုလိုမျိုးဆွဲပြားလေးကိုပြန်တွေ့ရတာဘလို့ဂျေဇုတရားမှန်းတော့မသိတော့ပါဘူးလို့ပြောပါတယ်ဒီနောက်မှာတော့တရုတ်မျိုးသမီးလေးကမွန်းနတ်မေတို့ကိုညံ့နေနေပြီဖြစ်တာကြောင့်ဒီကိန်ကြီးမှာအိပ်စက်ဖို့အတွက်ပြောပါတယ်ညံ့နေတာလည်းဒီအိမ်ကြီးကိုမျက်လုံးဝေ့ကြည့်ပြီးတော့ဒီအိမ်ကြီးမှာတရေ6တဲဆိုတာတကယ်များလားလို့မေးပါလေဒီခါလုံမင်းကအားရပါရရှိမောပြီတရေမ6ပါဘူးရှင်ရှင်တို့ကြောက်အောင်လို့တမင်6ပြောထားတာပါကျွန်မလည်းတရေ6တပါလေတရေသာတကယ်6ရင်တော့ဒီအိမ်ကြီးမှာဘယ်နေဝင်မှမလဲရှင်လို့ပြောပါလေအဲ့ဒီညအတော်နဲ့တဲ့အချိန်အထိစကားဖောင်ဖွဲ့ကြရင်နဲ့မိုးနမယ်တို့တော့ရောက်လဲညီအမရင်းချများကဲ့သို့ခင်မင်သွားကြပါလေတရုတ်မလေးလုံမင်းကမိုးနမယ်ရဲ့ဘဝနောက်ကြောင့်မင်းမြတ်လေးရာမိုးနမယ်ကလည်း
သူမရဲ့ဘဝနောက်ကြောင်းပြည့်စုံစွာပြောပြပါရည်ဒီအခါလုံမယတပြင်းချပြီးတော့ဒါဆိုရင်ရှင်ကပေတလူဆိုတဲ့လူယုံမာကြီးကိုရှာပြီးတော့ကလေးစားချိန်မဲ့ပေါ်လို့မေးပါရည်ဟုတ်တယ်ဒီလူကြောင့်ကျမတို့ရဲ့မိသားစုဘဝပြတ်ခဲ့ရတယ်သူ့ကိုကျမလုံးဝမချိန်နိုင်ဘူးလို့ပြောတဲ့အခါမျက်နှာနာဝင်ပြီးတော့ရှမ်းကိုရန်ချင်းမတုံနှင်းပါနဲ့တော့ရှင်ပြီးခဲ့တာတွေကပြီးပြီပဲလို့ဖြောင်းပြတော့ဝန်နဲ့မရခေါင်းခါပြီးကျမကတော့မပြီးနိုင်သေးဘူးရှင်ဒီလူကြီးကိုလက်စားမချေရရင်ကျမရဲ့ဘဝမပြည့်စုံတယ်လို့ခံစားရမှာသေချာတယ်ဒီလိုကြားရတဲ့အခါမှာလုံမင်းကအန်ကျိတ်ပြီးတော့ရှင်နဲ့ကျမအဖြစ်ချင်းအတော့အတူပါတယ်လွန်ခဲ့တဲ့9နှစ်လောက်ကမိုးနဂါဓားဆိုတဲ့ဓားတလက်ကိုအကြောင်းပြုပြီးတော့လူယုံမာကြီးတယောက်ကိုကလေးစားချေတိုက်ခိုက်ခဲ့တယ်ဒီအမှုကြောင့်ကျမရဲ့ချစ်သူဟာထောင်နှံကျခံခဲ့ရတယ်ကလေးစားချေတိုက်ခိုက်မှုတစ်ခုကျူးလွန်တော့မယ်ဆိုရင်စာပလင်မင်းအောင်ဆိုတဲ့စုံထောက်တယောက်သတိပြုပါဒီလူကမြမပြီးစုံထောက်အဖွဲ့မှာအတော်ဆုံးစုံထောက်တယောက်ပဲသူရှိနေသရွေ့တော့ဘလို့အမှုမျိုးကိုမှကျူးလွန်ဖို့အတွက်မလွယ်ဘူးအဲဒါကြောင့်စာပလင်မင်းအောင်ဆိုတဲ့သူကိုအထူးပဲသတိပြုစေချင်တယ်လို့ပြောလိုက်ရမုန်းနှက်မရမယုံနိုင်တဲ့ဟန်နဲ့စာပလင်မင်းအောင်ဆိုတဲ့သူကဒီလောက်ပဲစွန့်လို့လာရှင်သူကတကိုးရှင်တယောက်မို့လို့လားလို့ရေရွတ်လေရလုံမင်းကသပြင်းချပြီကျမရဲ့ချစ်သူကိုထောင်ထဲကိုပို့ပေးခဲ့တာစာပလင်မင်းအောင်ပေါ့ကျမလည်းသူ့အကြောင်းကြားခါစားတော့ရှင့်လိုပဲမယုံနိုင်ခဲ့ဘူးဒါပေမဲ့သူဟာကျမပြောတာထက်အများကြီးပိုပြီးတော့အစွမ်းထက်ပါတယ်လို့ပြောပါတယ်ဒီနောက်မှာတော့ညအတော်နဲ့နေပြီဖြစ်တာကြောင့်ဝန်နဲ့မယ်လို့လည်းအိတ်ဆက်ခဲ့ကြပါတယ်နောက်တနေ့ကိုရောက်တဲ့အခါတရုတ်မာလီလုံမင်းရဲ့အဖွဲ့သားများဝန်နဲ့မယ်တို့ကိုအိမ်တန်ရာရောက်လိုက်ပြီးတော့ပို့ဆောင်ပေးပါတယ်မြို့သူမြို့သားများကလည်းဆရာမလေးနှစ်ယောက်မြို့ပေါ်ကနေပျောက်ဆုံးသွားတာကြောင့်တန်တော်ဖြစ်နေကြပါတယ်မြို့သူမြို့သားအချို့ကတော့ဆရာမလေးနှစ်ယောက်စလုံးချစ်သူနောက်လိုက်သွားကြတယ်လို့ယူဆကြပါတယ်။အချို့ကလည်းလူစိုးလူသွမ်းများဖမ်းဆီးသွားတယ်လို့ထင်မြင်ကြပါတယ်။ဒါပေမဲ့၃ရက်အကြာမှာသူမတို့နှစ်ယောက်ပြန်လည်ရောက်ရှိလာတဲ့အခါဝမ်းမြောက်ဝမ်းသာကြိုဆိုကြပါတယ်။၃ရက်တိတိပိတ်ထားခဲ့တဲ့စေတနာစာတင်ကျောင်းလေးကလည်းစာအန်တန်များနဲ့ပြန်လည်စီကားလို့လာပါတယ်။ဒီနေ့မှာတော့မိုးနှမေကကလေးမြောက်စာတင်နေစဉ်မှာကလေးတစ်ယောက်ကသကြီးကိစ္စသတင်းစာကိုလည်းညွှန်ညွှန်ပြရင်းနဲ့ဆရာမကြီးတရင်စာထဲမှာဆရာမရဲ့နာမည်ပါလာတယ်လို့ပြောလိုက်ရမိုးနာမည်ရင်းနဲ့ထိတ်ခနဲခုံသွားပြီးတော့တရင်စာကိုလမ်းယူကြည့်ရှုပါတယ်ဒီအခါတရင်စာထဲမှာထူးဆန်းတဲ့ကြော်ညာတစ်ခုကိုတွေ့ရပါတယ်တရင်စာကကြော်ညာကိုကြည့်ပြီးတော့လူယုတ်မာကြီးပေတလူရန်ကုန်မြို့မှာရောက်ရှိနေကြအောင်သိလိုက်ရပါတယ်မွေမင်းသမီးကလူယုတ်မာကြီးပေတလူရဲ့တဲလွန်စာကိုရရှိခြင်းဖြစ်လိမ့်မယ်လို့ရိပ်စားမိလိုက်ပါတယ်မွေမင်းသမီးရဲ့ကြော်ညာအရပေတလူဟာရန်ကုန်မြို့ဟာဘောင်ဒရီလမ်းမှာရှိနေပုံရပါတယ်မိုးနမေကတော့မိခင်နဲ့ဖခင်တို့အတွက်လက်စားချေရမယ်ဆိုတဲ့အတွေ့အကြုံသူ့အမေပုတ်ပွတ်ဆူလာတဲ့အောင်ခန်းစားလိုက်ရပါတယ်။မကြာခင်မှာမျက်နှာနာကိုခေါ်ပြီးတော့ကျောင်းကလေးကနေထွက်ခွာတော့မယ်အကြောင်းပြောဆိုလေရ။မျက်နှာနာကမိုးနမေရဲ့အမူအရာကိုကြည့်ပြီးရှင်းအောင်တားလို့လည်းရတော့မယ်လို့မထင်ပါဘူးရှင်။ဘာပဲလုပ်လို့သတိတော်ထားပါ။ကျမဘာအကူအညီပေးရမလဲလို့မေးတဲ့အခါမိုးနမေကခေါင်းခါပြီးတော့ရှင်ဘာအကူအညီမှမပေးနိုင်ပါဘူး။ရှင်လုံနိုင်တာတခုကတော့ကျမရဲ့အကြံစီတွေအောင်မြင်ပါစေလို့ဆုတောင်းပေးရုံပါပဲလို့ပြောပါတယ်။ဒီနောက်မှာတော့မိုးနမယ်လည်းတနှစ်ကျော်နီးပါးမြောက်စာသင်ပေးခဲ့တဲ့စာသင်ဆောင်လေးကိုခွဲခွာပြီးတော့ထွက်လာခဲ့ပါတယ်။မိုးနမယ်ကရန်ကုန်မြို့ကိုရောက်တဲ့အခါဝန်ထမ်းဘီယာဘက်မှတိုက်တလုံးကိုအိမ်တော်ပရိဘောကများအပါအဝင်ငှားရမ်းပြီးတော့နေထိုင်ပါတယ်။သူမရဲ့အိမ်ရှင်ကတချမ်းကျော်မှနေထိုင်တဲ့အတော်ကြီးတစ်ယောက်ဖြစ်ပါတယ်။ရန်ကုန်မြို့မှာသွားလာဖို့အတွက်ဘေဘီအော့စတင်လို့ခေါ်တဲ့ကားငယ်လေးတစ်စီးကိုလည်းငှားရမ်းခဲ့ပါတယ်။သူမဘောင်ဒရီလမ်းအောင်သွားရောက်ပြီးဥပေတလူဆိုတဲ့သူကိုစုံစမ်းကြည့်လေရရှေးဟောင်းပစ္စည်းရောင်းဝယ်တဲ့ဆိုင်ကိုဖွင့်လှစ်ထားကြောင်းသိရပါတယ်။မိုးနမေကလည်းရှေးဟောင်းပစ္စည်းဝါသနာအိုးတစ်ယောက်ကဲ့သို့ဟန်ဆောင်ပြီးမကြာခဏသွားရောက်ကြည့်ရှုပါတယ်။ဥပေတလူကတော့မိုးနမေကိုရှေးဟောင်းပစ္စည်းဝါသနာပါတဲ့တထေးမလေးတယောက်လို့ထင်မြင်နေပါတယ်။မိုးနမေကတော့ဥပေတလူရဲ့ဘဝနောက်ကြောင်းကိုမသိမသာမေးမြန်းစုံစမ်းကြည့်တဲ့အခါဥပေတလူကမိခင်နဲ့ဖခင်ကိုတပ်ဖြတ်သွားတဲ့သူဖြစ်ကြောင်းသေချာလို့သွားပါတယ်။ဒီနေ့မှာမိုးနမေကရွှေတကုံဖျားပေါ်ကိုတက်ပြီးတော့ဖျားဖူးရမှာပြန်ဆင်းလာတဲ့အခါကံတော်ကြီးဆောင်းတိုင်းလမ်းလျှောက်ခဲ့ပါရီကံတော်ကြီးတတိယကိုရောက်တဲ့အခါလွမ်းစေးပွဲကောင်းတဲ့တရောတန်ကိုကြားလိုက်ရလို့မိုးနမေရဲ့မျက်လုံးများအယောင်တစ်ဖြက်ဖြက်တောက်ပသွားပါရီတရောတန်ကြားရသစ်ပင်နောက်ကိုကမန်းကနန်ပြေးထွက်သွားပြီးတော့ဆရာလို့အော်ဟစ်ခေါ်သွားပါရီသစ်ပင်နောက်မှာတော့တရောထိုးနေတဲ့အယူကြီးကိုတွေ့ရပါရီမမျှော်လင့်မဲ့ဆရာကိုတွေ့ရတာဝမ်းသာလိုက်တာဆရာရဲ့ရန်ကုန်မြို့ကိုရောက်နေရကြာပြီလားလို့မေးတော့အယူကြီးကလည်းရှိမောပြီ။ကဘာကြီးကကျဉ်လေးဆိုတာကိုယုံမိမဟုတ်လား။ကျုပ်ကတော့မြမာပြီအနှံ့ခရီးလဲနေတဲ့သူ။ဒီကနေ့ရန်ကုန်မှာရှိရင်မနက်ဖြန်မန္တလေးမှာရှိမယ်။
နေရအတီတကျနေထိုင်တဲ့အခြေမရှိဘူးလို့ပြောပါရည်ဆရာကျမနဲ့လိုက်ပြီးတော့အေးအေးဆေးနေပါမတွေ့ရတာကြာလို့စကားအေးဆေးပြောရအောင်လို့ခေါ်တဲ့အခါအယူကြီးကခေါင်းခါပြီးတော့ဒါတော့သီးခံမှာမဟုတ်နဲ့မယ်ချုပ်ကံတော်ကြီးဆောင်းကိုရောက်နေတာဘိုးသူတော်တယောက်နဲ့ချိန်ထားလို့ကွယ်မနှက်ပြန်ပကံဖုံးကြီးကြောင့်တကြောင်မှာအကိရက်ကျန်းတဆောင်လေးလာဖို့ရှိတယ်ဒါကြောင့်ကျုပ်သူ့ကိုစောင့်နေတာပဲလို့ပြောပါရည်မိုးနက်မယ်ကလည်းအယူကြီးရဲ့နဘေးနားမှာဝင်ပြီးတော့ထိုင်လိုက်ပါရည်ဆရာကမိုးနက်မယ်နဲ့မလိုက်တော့လဲကျမဆရာနဲ့စကားပြောရမယ်လို့ဆိုကအယူကြီးနဲ့စကားဖောင်ဖွဲ့နေခဲ့ပါရည်ကံတော်ကြီးဆောင်မှာဖြတ်သွားဖြတ်လာလုပ်တဲ့သူများကတော့အယူကြီးတယောက်နဲ့ချောမောလှပတဲ့အမျိုးသမီးလေးတယောက်ကိုအန်ဟောရဲဟန်နဲ့ကြည့်ကြပါရည်မိုးနက်မယ်ကတော့သူမရဲ့ဆရာနဲ့မတွေ့ရတာကြတာကြောင့်အယူကြီးပြောပြတဲ့ပုံမြင်များကိုနားထောင်ချင်မိပါရည်ဆရာနဲ့မတွေ့ရတာကြာလို့ပုံမြင်နားမထောင်ရတာကြာပြီချိန်ထားတဲ့သူရောက်မလာခင်မှာပုံမြင်လေးတပုတ်လောက်တော့ပြောပြပါလို့တောင်းဆိုပါရည်မိုးနက်မယ်ရဲ့တောင်းဆိုမှုကြောင့်အယူကြီးကတခဏမျှစဉ်းစားဟန်ပြူပြီးရဲ့နောက်ကောင်းပြီတရုတ်ပြည်စုံမင်းဆက်လက်ထက်တုန်းကဖြစ်ပေါ်ခဲ့တဲ့ပြင်စမမြောက်မိုးနက်မယ်ဆိုတဲ့မိန်းကလေးအကြောင်းပြောပြမယ်ဒီအဖြစ်ပြက်ဟာပုံမြင်ဌာနကြီးဆန်တဲ့အတွက်ပုံမြင်လို့မှတ်ရင်လည်းမှတ်လို့ရတယ်ဆရာရဲ့ပုံမြင်ကပြင်စမမြောက်မိုးနက်မယ်ဆိုတော့ကျမရဲ့နာမည်နဲ့ဆင်တူရယ်နော်အေးမှန်တယ်ဆုံမင်းဆက်လက်ထက်တော့ကတရုတ်ပြည်မှာမျိုးသားကြီးတယောက်ကအုပ်ချုပ်မှုကောင်းဝင်လာကြောက်မျိုးကလေးရာစီပင်သားရပြီးပျော်ရွှင်မှုကောင်းတယ်တနိုင်ငံလုံးရာသီဥတုဆိုပါပြီးသီးနှံတွေပျက်စီးပေမဲ့မျိုးသားမေအုပ်ချုပ်တဲ့မျိုးလေးကတော့ရာသီဥတုကောင်းမွန်ပြီးအသီးနှံတွေအထွန်းနှုံးတိုးတယ်ဒီအဖြစ်ပြက်တွေကြောက်ရွာသူရွာသားတွေဟာမျိုးသားမေမှာထူးခြားတဲ့တကိုးစွမ်းရည်ရှိမယ်လို့ယုံကြည်ကြတယ်တနေ့တော့မျိုးသားမင်းနဲ့အလွန်ခင်တဲ့လူရုပ်မာတငယ်ချင်းတယောက်ကမျိုးသားမင်းစီမှာအဆောင်ကောင်းတစ်ခုတော့ရှိမယ်လို့ထင်ပြီးတော့လှက်ပတ်ပြီးတော့မေးမြန်းနေဒီအခါမှာရိုးသားတဲ့မျိုးသားမင်းကသူ့မှာအဆောင်ကောင်းတစ်ခုရှိကြအောင်ထုတ်ပြောတယ်ဒီအဆောင်ကတော့သူ့ဆရာရဲ့တောင်ဝေးကိုပတ်နေတဲ့မွေရုပ်တစ်ယောက်ပဲရှင်တောင်ဝေးမှာမွေပတ်နေတဲ့အဆောင်ဟုတ်လားမှန်တယ်မျိုးသားကြီးရဲ့လူရုပ်မာတငယ်ချင်းဟာမျိုးသားမင်းရဲ့လှည့်ဝက်အဆောင်ကိုတီးသွားပြီးတော့တနေ့တော့လူလှုပ်ပြီးအဆောင်ခိုးယူဖို့တော့စူးစမ်းတယ်။အဆောင်လွယ်လွယ်ကူကူနဲ့ခိုးယူလို့မရတဲ့အခါလူရုပ်မှာဘယင်မင်းမြောက်ကိုတွားပြီးတော့ဂုံချောလျှောက်တင်နေ။မျိုးသားမင်းကဘယင်ကိုပုံကန်ဖို့အတွက်ပြင်ဆင်နေတယ်။မျိုးသားမင်းအုပ်ချုပ်တဲ့မြို့ဟာအလုံးမဲစီပင်သားရပြီးရာသီဥတုကောင်းမွန်တဲ့အတွက်တိုင်းသူပြည်သားတွေကလည်းမျိုးသားမင်းကိုသဘောကျနေကြပြီလို့မဟုတ်မမှန်တဲ့စကားကိုလျှောက်တင်နေ။ဘယင်ဆိုတဲ့လူတွေဟာသူတို့ရဲ့အာဏာလက်လွတ်ဆုံးရှုံးမှာကိုအကြောက်ဆုံးပဲ။မားတီမန်တီမခွဲခြားတော့ပဲနဲ့မျိုးသားမင်းကိုခေါ်ပြီးအထူးအာဏာတွေကိုရုပ်သိမ်းလိုက်တယ်။ပြီးတော့လူရုပ်မာကိုမျိုးသားခန့်လိုက်တယ်။လူရုပ်မာမျိုးသားဖြစ်တဲ့နှစ်မှာပဲရာသီဥတုတွေစိုးပွားပြီးတော့စိုက်ပျိုးရေးမအောင်မြင်လို့တစ်မျိုးလုံးစူညံပွက်သွားတယ်။ဒီတော့လူရုပ်မာဟာသူ့စီမှာမျိုးသားမင်းရဲ့အဆောင်မရှိလို့ဆိုတာကိုသဘောပေါက်သွားတယ်။ဒါကြောင့်ရာဓုအာဏာမရှိလို့မြို့ပြမှာဆင်းရဲပင်ပန်းစွာနေထိုင်ရတဲ့မျိုးသားမင်းကိုတွတ်တွေ့တယ်။ပြီးတော့ပရိယေဆင်းပြီးတောထဲကိုခေါ်သွားတယ်။ပြီးတော့မျိုးသားမင်းရဲ့အဆောင်ကိုနှိမ့်ဆက်ညှဉ်းပန်းပြီးတော့တောင်းတယ်မျိုးသားမင်းကဘလို့မှထုတ်မပေးတဲ့အတွက်မျိုးသားမင်းကိုတတ်ဖြတ်ပစ်လိုက်တယ်ဒီလိုမျိုးတတ်ဖြတ်နေရအောင်လဲထင်းခုတ်သမားတယောက်ကမြင်လို့မျိုးသားကတော်ကိုသွားပြောတယ်ဒီတော့မှမျိုးသားကတော်ကအကြောင်းစုံသိပြီးလာသားရွယ်ကလေးငယ်ကိုခေါ်ပြီးတော့အိမ်ကနေထွက်ပြေးခဲ့ရတယ်ကလေးငယ်ကိုရင်မာပိုက်ပြီးတော့တရုတ်ပြည်အနှံပြပြေးခဲ့ရတယ်နောက်ဆုံးရွာကလေးတရွာရောက်မှကလေးကရေစားလို့ရေသွားချတဲ့အချိန်ရွာလေမယားနှစ်ယောက်ကတွေ့ပြီးတော့မွေးစားဖို့အတွက်ခေါ်သွားတယ်ဒါအောင်မျိုးသားကတော်ကတည်သွားတဲ့ချိန်မှာသူ့မှာရန်သူတွေပတ်လဲဝိုင်းနေချိန်ခလေးကသူ့စီမှာရှိနေရင်အန္တရာယ်များတဲ့အတွက်ခလေးကိုရွာထဲမှာပဲထားပြီးတော့ထွက်သွားရတယ်လို့ပြောပြန်ရာမိုးနက်မယ်ကလည်းသူ့မရဲ့ငယ်စဉ်ဘဝနဲ့ပူပြီးတော့ဆင်တူနေရကြောင်းအံ့ဩရကြပါလေအယူကြီးကဆက်လက်ပြီးမျိုးသားသမီးလေးကိုမိုးနက်မယ်လို့အမည်ပေးခဲ့တယ်မိုးနက်မယ်အရွယ်ရောက်လာတော့မျိုးသားကတော်လွတ်လိုက်တဲ့မိန်းကလေးကနေတဆင့်သူ့မဘဝနောက်ကျအောင်သိခဲ့ရတယ်မျိုးသားကတော်ကလည်းအစိတ်ရှိတဲ့သတော်တမျိုးကြိုက်လို့တည်ဆုံးသွားခဲ့တယ်။မိုးနက်မယ်လေးကသူ့ဘဝနောက်ကျောင်းအကြောင်းစုံသိတဲ့အခါလူရုံမာကိုကလေးစားချေဖို့အတွက်ဆုံးဖြတ်ပြီးရွာနေထွက်ခဲ့တယ်။အဲ့ဒီလူရုံမာကိုတွေ့တဲ့အချိန်မှာရင်းနှီးအောင်လို့ကြိုးစားခဲ့တယ်။တဖြည်းဖြည်းလူရုံမာမျိုးသားနဲ့ရင်းနှီးလာခဲ့တယ်။တနေ့တော့မျိုးသားမင်းကိုအပြီးတုတ်တင်နိုင်မယ့်နီလန်းကိုတွေ့တော်မိလိုက်တယ်။ချင်းမင်းဆက်လက်ထက်ကအလွန်ရှေးကျတဲ့ကဗျာတစ်ပုဒ်ကိုသူ့မရဲ့ကိုယ်ပေါ်မှာရေးထိုးထားပြီးတော့ဒီအကြောင်းကိုလူရုံမာကိုပြောပြတယ်လူရုပ်မာမျိုးသားဟာသူ့ကိုပြဖို့အတွက်ပြောတယ်ဒီတော့မိုးနက်မယ်ကမျိုးသားမင်းနဲ့နှစ်ကိုကြားပြချင်းကြောင်းသူမရဲ့လှစ်ဝတ်အပ်တဲ့ခန္ဓာကိုယ်ကကဗျာနဲ့ပတ်သက်ပြီးတော့ဘသူကိုမှမပြောဖို့အတွက်မှာချခဲ့တယ်မျိုးသားမင်းကိုလည်းအပီးတိုင်တုတ်တင်ဖို့အတွက်ဆုံးဖြတ်တဲ့နေ့မှာ
မျိုးသားမင်းကသူ့ရဲ့အကြီးအကျယ်ဆုံးရှင်းရောင်းပစ္စည်းပြတာတွေနေပဲသူ့ရဲ့ပြပွဲကိုလည်းဝါသနာအိုးတွေအတော်များများလာကြတယ်သူ့ရဲ့ဥယျာဉ်ကြီးထဲမှာရှင်းရောင်းပစ္စည်းတွေကိုပြတာထားတယ်အဲ့ဒီနေ့မှာမိုးနက်မယ်ကအနက်ရောင်ထီးလေးကိုစောင်းပြီးတော့လာတယ်ဒီအချိန်မှာပဲအဝါရောင်အစိမ်းရောင်အနီရောင်နဲ့အပြာရောင်စတဲ့အရောင်တွေကိုစောင်းထားတဲ့မိမချောလေးတွေကလည်းရောက်လာကြတယ်ရှင်းရောင်းပစ္စည်းပြပွဲကိုရောက်လာကြတယ်အနေနဲ့အရရက်ကမင်းပရိသတ်တွေဟာရောင်စုံထီးစောင်းထားတဲ့မိမချောလေး၅ယောက်ကိုတန်တော်ကြည့်ရှုကြတယ်တကယ်တော့ဒါညံများတဲ့မိုးနက်မယ်လေးရဲ့အကြံစီပဲမျိုးသားမင်းကိုလှုပ်ချံတက်ဖြတ်ပြီးရင်ခုံသမားရီယုံဝါလူတွေဒူတက်မှုကိုစုံစမ်းတဲ့အခါမိမချောလေးတွေကြောင့်ပူမိုရှုပ်ထွေးသွားအောင်လှုပ်လိုက်တဲ့သဘောပဲဒီလိုနဲ့မျိုးသားမင်းရဲ့ပြပွဲပြီးတဲ့အချိန်မှာမျိုးသားရဲ့စံနှန်းတော်ရဲ့နောက်မှာနှစ်ကိုချင်းတွေ့ဆုံခဲ့တယ်အခန်းတကားကိုအလုံးပိတ်ခိုင်းပြီးတော့သူ့ရဲ့ဝတ်စုံတွေကိုတလွှာချင်းလှပြခဲ့တယ်နောက်ဆုံးမိုးနက်မယ်ရဲ့လက်မောင်းပေါ်မှာဘာကပြားမှမတွေ့ရတဲ့အတွက်မျိုးသားမင်းကတန်တော်ဖြစ်နေတော့မိုးနက်မယ်ကသူ့လှစ်ဝတ်ပြီးတော့ယူဆောင်လာတဲ့ဓာတ်တူလေးနဲ့မျိုးသားမင်းကိုတတ်ခိုက်တယ်အာနာကိုမတရားသိမ့်ပိုက်ခံခဲ့ရတဲ့မျိုးသားမင်းရဲ့သမီးတော်ဆိုတာကိုလည်းပြောပြပြီးတော့ဆိုင်တော်တွေကနေပြန်ထွက်ပြေးခဲ့တယ်နောက်ပိုင်းမှာတော့ခုံသမားကြီးရုံးတော်လူတွေဟာမျိုးသားမင်းအသက်ခံရတဲ့အမှုကိုစုံစမ်းတဲ့အခါမှာထီးဆောင်ထားတဲ့မိန်းကလေးတွေကြောင့်လမ်းလွဲပြီးမိုးနက်မယ်စီကိုရောက်မလာနိုင်ခဲ့ဘူးတကယ်တော့မိုးနက်မယ်ဟာအနီးနားမြို့မှာရှိတဲ့ချောမောလှပတဲ့ပြည်ထောင်စာမလေးတွေကိုအခါချင်းဝေပေးပြီးတော့ရောင်စုံထီးကိုစီနဲ့ရှင်းအောင်ပစ္စည်းပြပွဲကိုတက်ရောက်စေတာပဲဆရာနောက်ဆုံးမှမိုးနက်မယ်ဘာဖြစ်သွားလဲသူ့ကိုဖမ်းမမိသွားဘူးလားအေးခုံသမားကြီးရုံးဝအမှုတန်းနေရမျိုးသားမင်းရဲ့အမှုအပူတပြင်းလိုက်လံစုံစမ်းကြတယ်မိုးနက်မယ်ကိုလည်းရှာဖွေကြတယ်ထီးရောင်စုံဆောင်ထားတဲ့မိန်းကလေးတွေကိုလည်းလိုက်စုံစမ်းတော့သူတို့ကဘာမှမသိပဲမိုးနက်မယ်ကအခါချင်းဝေပေးလို့ရှင်းအောင်ပစ္စည်းပြပွဲကိုတက်ရောက်ခဲ့ရတယ်လို့သိရတယ်မိုးနက်မယ်ကတော့ဘယ်ဟုတ်မှရှောင်မပြေးပဲနဲ့မျိုးသားမင်းရဲ့အနီးဆုံးနေရာကိုရောက်နေခဲ့တယ်ရှင်ဘလို့အနီးဆုံးနေရာများလဲ။သူမမျိုးသားမင်းရဲ့ဆိုင်တော်ရှိမှာဆင်းရဲနွမ်းပါတဲ့မိန်းကလေးတယောက်လိုဝတ်စားပြီးတော့ပေါက်စီရောင်းတဲ့အလုပ်ကိုလုပ်ကင်နေတယ်။ခုံတပါရီရောင်းအမှုတန်းနေရာမိန်းကလေးရဲ့ဆိုင်မှာနေ့စဉ်ပေါက်စီဝယ်စားပြီးတော့မျိုးသားမင်းရဲ့အမှုကိုစုံစမ်းခဲ့တယ်။နောက်ဆုံးမှတရက်ခန်းဖမ်းမမိနိုင်တဲ့အတွက်လက်လျှော့ခဲ့ရတယ်လို့ပြောလိုက်ရ။မိုးနက်မယ်ရလေအလုံးမဲအန်အောတွေဟန်နဲ့ဒီမိန်းကလေးရဲ့လောက်ရက်ကအတော့အနေရများတာပဲနော်။မျိုးသားကိုတတ်ပြီးတော့အဝေးကိုမပြေးပဲဆိုင်တော်ရှိမှာပေါက်စီရောင်းနေရသလားလို့ပြောလိုက်ရအယူကြီးကတဟားဟားကြီးမောပြီးတော့မင်းတို့ကသင်ပေးခဲ့တဲ့စကားရှိတယ်မလားအနည်းဆုံးကအဝေးဆုံးဖြစ်နေတတ်တယ်ဆိုတာကိုမေ့နေပြီလားတကယ်တော့အနည်းဆုံးနေရာဟာအလုံးကျုံဆုံးမှာပဲလို့ပြောလိုက်ပါတယ်ဒီခိုက်မှာပဲအယူကြီးနဲ့ချင်းဆိုထားတဲ့ဘိုးသူတော်လူဝါကြီးလည်းကျေးစီကိုတနောင်နောင်ထုပြီးတော့အနီးနားကိုရောက်လာပါတယ်ဒီခါဘိုးသူတော်ကြီးကကြောက်ရောက်နေတာကြာပြီဗျကံတော်ကြီးထဲမှာမျက်စိလဲနေလို့လို့ပြောပါတယ်ဘိုးသူတော်မျက်စိလဲလေးစံပေါ်ရလေးပဲဘာမှပြောမနေနဲ့လို့ဆိုပြီးတော့အယူကြီးကလည်းမိုးနက်မယ်ဘက်ကိုလှည့်ကာလွယ်ရီထဲမှာရှိတဲ့တထောင်တတာခန့်ရှိတဲ့တန်တစ်တာလေးတစ်လုံးထုတ်ပေးလိုက်ပါတယ်မိုးနက်မယ်ညီကတစုံတယောက်ရှာဖွေနေတယ်လို့ငါထင်တယ်အဲ့ဒီရှာဖွေမှုကြီးမှာအန်ရီလေးလည်းပတ်လေဝိုင်းနေလိမ့်မယ်ဘာပဲဖြစ်ဖြစ်ငါရဲ့တပည့်ဖြစ်နေတော့ကိုယ့်ဟာကိုကာကွယ်နိုင်ဖို့အတွက်အကူအညီပေးရမှာပဲဟော်ရီထဲမှာလူသက်လက်နက်လေးတစ်ခုရှိတယ်ဒီလက်နက်ကိုအန်ဒီရန်နဲ့ရေဆန်ရတဲ့အခါမှာအသုံးပြုပါဒီလက်နက်ကိုတရုတ်ပြည်ဘက်မှာအသုံးပြုတာများတယ်လို့ဆိုပြီးအနက်ရောင်တန်တစ်တာလေးတစ်လုံးကိုလက်ဆောင်ပေးပါတယ်ဒီနောက်မှာတော့အယူကြီးလဲဘိုးသူတော်ကြီးနဲ့အတူမိုးနက်မယ်ကိုနှုတ်ဆက်ပြီးတော့လမ်းခွဲထွက်ခွာသွားပါတယ်မိုးနက်မယ်ကလည်းသူ့မရဲ့ဆရာနဲ့လမ်းခွဲထွက်ခဲ့ပြီးတဲ့နောက်အယူကြီးပြောပြတဲ့ပုံမြင်ုံသာတလန်လုံးကြားရောက်နေခဲ့ပါတယ်သူ့မကလည်းလူရုပ်မာကြီးပေတလူကိုပုံမြင်တဲ့ကနီလန်အတိုင်းလက်စားချေတက်ခိုက်နိုင်မယ်လို့ယုံကြည်ပါတယ်ဒီနောက်မှာတော့အယူကြီးရဲ့ပုံမြင်ကိုလေးနက်စွာစဉ်းစားဆင်ခြင်ပြီးတဲ့နောက်ပုံမြင်ထဲမှာရှိတဲ့ကလဲစားချီနီးများကိုအတူယူပြီးလူရုပ်မာကြီးပေတလူကိုအနိုင်ယူဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဦးပေတလူကဘောင်ဒရီလမ်းမှာရှိတဲ့သူ့ရဲ့ခြံကြီးထဲမှာလာမယ့်စနေနေ့မှာရှေးအောင်ပစ္စည်းလေလံပွဲတစ်ခုကြီးကျယ်ခမ်းနားစွာပြုလုပ်မှာဖြစ်ကြောင်းသိရပါတယ်။အဲဒီနေ့မှာပဲလူရုပ်မာကြီးကိုကလဲစားချီတိုက်ခိုက်ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ပုံမြင်ထဲကမိုးနက်မဲဆိုတဲ့မိမပြိုဟာရန်သူမျိုးသားကြီးကိုကလဲစားချီတဲ့နေ့မှာမိမပြိုလေးလေးယောက်နဲ့ပရိရဲ့ဆင်းခဲ့တယ်လို့သူမကလည်းထိုနည်းကိုပဲအသုံးပြုဖို့အတွက်စဉ်းစားမိပါတယ်။ဒါကြောင့်မိမချောလေးလေးယောက်ကိုရှာဖွေဖို့အတွက်စဉ်းစားရပါတယ်။အငိမ့်ပွဲစပွဲများမှာမိမပြိုများကိုရှာဖွေတွေ့နိုင်ပေမဲ့လည်းဒီနေရာများကိုလူသိမခံလို့ချင်းရုပ်ရည်ချုံမောပြီးတော့အဆင့်တန်းရှိတဲ့မိမပြိုများကိုမရနိုင်ခြင်းတို့ကြောင့်အခက်ကြုံနေပါတယ်။ဒီခိုက်မှာပဲသူမငားရမ်းထားတဲ့ကားရဲ့ဒရိုက်ဘာကအမားလေးကိုကြည့်ရတာပြင်းနေပုံရတယ်။ဂ
ချက်စင်ကောလိပ်မှာပျော်ဝဲရှင်ပွဲတွေရှိတယ်အဲ့ဒီကိုသွားကြည့်ပါလားလို့ပြောပါတယ်ဒီခါမိုးနာမယ်ကလည်းစိတ်ဝင်စားစွာနဲ့ကာပွဲရှိတယ်ဟုတ်လားဘလို့တွေများလဲလို့မေးတဲ့အခါဒရိုင်ဘာကခေါင်းညိတ်ပြီးတော့ရှိတာဗောအမရဲ့ကျွန်တော်အရင်တော့မောင်းတဲ့ကကောလိပ်ကျောင်းသူတွေကိုအကျိုးပို့လုပ်ပေးရတဲ့ကချက်စင်ကောလိပ်ရှိရာမြေကွက်လက်ကြီးမှာဈေးရောင်းပွဲအငိမ်ပွဲနဲ့ဇက်ပွဲတွေလုပ်ကြတာအမရဲ့ပြောဖို့သိတ်ကောင်းတာပဲကျောင်းသူတွေကိုယ်တိုင်လည်းသချင်းဆိုကြတယ်လို့ပြောပါတယ်မိုးနမယားလည်းဒရိုင်ဘာရဲ့စကားကိုသဘောကျပြီးတော့ဂျက်ဆင်ကောလိပ်ရှိမောင်မဲတက်လွင်ကျိုးစုပွဲကိုညနေဆောင်ချိန်မှာတွားရောက်ကြည့်ရှုပါလေ။ဒီအခါချောမောလှပါတဲ့ကောလိပ်ကျောင်းသူလေးများကိုသတိပြုမိပါလေ။ဒီကောလိပ်ကျောင်းသူလေးများကိုစီးယုံပြီးတော့သူမရဲ့အစီအစဉ်မှာထဲသွင်းအသုံးပြုဖို့ကိုလည်းစဉ်းစားမိပါလေ။ဒါကြောင့်မောင်ဟင်းကားဆိုင်တစ်ဆိုင်မှာစားတောက်နေတဲ့ချောမောလှပါတဲ့ကျောင်းသူလေးတယောက်ကိုမိတ်ဖွဲ့ပြီးတော့စီးယုံပါလေ။အမကဘောင်ဒရီလမ်းမှာရှိတဲ့ရှေးဟောင်းပစ္စည်းဆိုင်ရာပါလာမယ့်စနေနေ့မှာအမရရဲ့ဆိုင်ရာရှေးဟောင်းပစ္စည်းတွေကိုလေလံပွဲလုပ်ပြီးအကြီးကျယ်ရောင်းချဖို့တာစီစဉ်ရှိတယ်။အဲ့ဒီပွဲကိုမြန်မာလူမျိုးရှေးဟောင်းပစ္စည်းဝါသနာအိုးတွေနဲ့ပြင်သစ်အင်္ဂလန်စတဲ့နိုင်ငံသားတွေလည်းအများကြီးလာမယ်။ဒီတော့အမတို့ကရှေးဟောင်းပစ္စည်းလေလံပွဲကိုထူးထူးဆန်းဆန်းလေးဖြစ်အောင်လုပ်ချင်တယ်။ဒါကြောင့်ညီမလေးကိုလာပြီးတော့အကူအညီတားရတာပဲလို့ပြောလိုက်ရ။တွက်လက်ချက်ချတဲ့ကျောင်းသူလေးကလည်းဘလို့အကူအညီပေးရမှာလဲလို့ပြန်မေးပါတယ်။ရှေးဟောင်းပစ္စည်းလေလံပွဲကိုဘောင်ဒရီလမ်းအချမ်းကြီးထဲမှာလုပ်မှာဆိုတော့ညီမလေးအပါအဝင်ချောမွားလှပတဲ့မိန်းကလေးလေးယောက်ကရောင်စုံထီးကိုစီဆောင်းပြီးတော့ရှေးဟောင်းပစ္စည်းလေလံပွဲကိုလာရမယ်။လေလံပွဲကိုလာတဲ့သူတွေနဲ့စကားပြောစရာမလိုပဲရောင်စုံထီးကိုစီနဲ့ရအောင်လာပြီးခဏထိုင်ပြီးတော့ပြန်ချရုံပဲ။လေလံပွဲမှာဝတ်ဖို့အတွက်ထီးနဲ့ဝတ်စားတွေကိုအမကဖွဲ့ပေးမယ်။ညီမလေးတို့ရဲ့တာဝန်ရတော့လေလံပွဲမှာဘယ်သူနဲ့မှစကားမပြောရဘူး။တအူးနဲ့တအူးလည်းမနှုတ်ဆက်ရဘူး။ရထလုံးကိုစီငားပြီးတော့လာရမယ်။ဒီအတွက်ညီမလေးတို့အခချင်းငွေအနေနဲ့တယောက်ကိုငွေ50ပေးမယ်လို့ပြောလိုက်ရ။ကောလိပ်ကျောင်းသူလေးများလည်းမျက်နှာဝင်းကနေဖြစ်သွားပါလိမ့်။ငွေ50ရမယ်ဆိုရင်တော့တိတ်လုပ်ချင်တာပေါ့အမရဲ့။အမလိုချင်တဲ့မိန်းကလေးတွေကိုလည်းကျမကထပ်ရှာပေးပါမယ်လို့အားတက်တယောက်ပြောပါလိမ့်။ဒီနောက်မှာတော့မိုးနှမ်းမယ်လေ။၃ရက်အကြာမှာရန်ကုန်မြို့ရင်းရှိဗီယန္နာကဖေးဆိုင်မှာပြန်လည်တွေ့ဆုံဖို့အတွက်ချိန်ဆပါလိမ့်။အဲဒီနောက်မှာတော့ရိုးကုမ္ပဏီကိုသွားကရောင်စုံထီး၅လက်ကိုဝယ်ယူပါလိမ့်။ထီးများနဲ့အရောင်သွေးတူညီတဲ့အနီရောင်အဝါရောင်အပြရောင်စတဲ့ပိဿများကိုလည်းဝယ်ယူပါလိမ့်။သုံးရက်ခန့်ကြာတဲ့အခါကောလိပ်ကျောင်းသူလေးဦးနဲ့ဗီယန္နာကဖေးတိုက်မှာတွေ့ဆုံပါလိမ့်။ကျောင်းသူများအဆောင်မှနေထိုင်သူများဖြစ်ကြပြီးတအူးလင်းငွေ50ကျပ်စီရမယ်ဆိုလို့ဆရာတက်ကြွနေပါလိမ့်။မိုးနှမ်းမယ်ရလဲလေလံပွဲမှာလောက်ကန်ရမယ်စီကံများကိုအသေးချပြောဆိုပြီးတော့ရောင်စုံထီးများနဲ့ပိဿများကိုပေးရလိုက်ပါလိမ့်။သူများတို့အတွက်အခချင်းငွေဖြစ်လဲတအူးကိုငွေ50ကျပ်စီပေးရလေရာတက္ကသိုလ်ကျောင်းသူများလည်းပျော်ရွှင်စွာနဲ့ပြန်သွားကြပါလိမ့်။ဒီလိုနဲ့လူရုပ်မာကြီးပေတလူကိုကလဲစားချေတိုက်ခိုက်ဖို့အတွက်ရများတဖြည်းဖြည်းနီးကပ်လာပါလိမ့်။မိုးနှမ်းမယ်ရလည်းအဲ့ဒီရများအတွက်မှာဥပေတလူအလွန်မဲ့လိုချင်တတ်မှတ်နေတဲ့ကုန်းမောင်ခင်မင်းသမီးတစ်ပါးရဲ့ဂျေးမုံကိုပြတ်တာမယ်လို့ပြောဆိုထားခဲ့ပါလိမ့်။ဥပေတလူကလည်းမိုးနှမ်းမယ်ရဲ့ဂျေးမုံကိုအလွန်မဲ့စိတ်ဝင်စားနေပါလိမ့်။မိုးနှမ်းမယ်ကတော့ဒီရများအတွက်မှာသေလွန်ပြီးဖြစ်တဲ့သူမရဲ့မိခင်နဲ့ဖခင်တို့ကိုတန်းတားပြီး၎င်းတို့ကိုစားဥပေတလူကိုကလေးစားချေတိုက်ခိုက်ပေးမယ်လို့ကတိပြုနေပါလေ။အဲဒီနောက်မှာတော့သူမရဲ့မွေးစားမိပါတွေကိုလည်းလွမ်းဆိုတန်တာရင်နဲ့အဝေးစီကိုငေးမောကြည့်နေပါလေ။မိုးနှံမရစနေနေ့ကိုမရောက်မီသူ့ရဲ့ဆရာအယူကြီးပေးတဲ့တန်တစ်တာလေးကိုဖွင့်ကြည့်ပါလေ။တန်တစ်တာလေးထဲမှာတထောင်နီးပါးရှိတဲ့တံပြွန်လေးများရှိပြီးတံပြွန်ထဲကိုထည့်ဖို့အတွက်မြားငယ်လေးများပါရှိပါလေ။မြားငယ်လေးကိုပြွန်အတွင်းထဲကိုထည့်ပြီးခလုတ်ကိုနှိပ်လိုက်ရာအချိန်ပြင်းထန်စွာနဲ့အရှိကိုထွက်သွားပါလေ။မိုးနှံမရလည်းသူ့ရဲ့လက်နက်ကိုအလုံးမဲ့သဘောကျသွားပါလိမ့်။တန်တစ်တာထဲမှာအလုံးသေးငယ်တဲ့ပလင်းတစ်လုံးရှိပြီးတော့အလုံးပြင်းထန်တဲ့အစိတ်ဆေးရည်ပါရှိပါလိမ့်။မြားငယ်လေးများကိုအစိတ်ဆေးရည်တုပ်လင်းပြီးတော့တိုက်ခိုက်ရခြင်းဖြစ်ပါလိမ့်။မုန်နမယားလည်းရန်သူတော်ကြီးကိုတိုက်ခိုက်ဖို့အတွက်ဒီလက်နက်ကိုပဲအသုံးပြုမယ်လို့ဆုံးဖြတ်လိုက်ပါလိမ့်။မနီမွေးမှာရှိတဲ့ချမ်းမာနေထိုင်တဲ့အိမ်ကြီးနဲ့ပိုင်ရှင်အောင်တွေ့ပြီးတော့ဘေးကမနှက်ဖြန်မိုးကုတ်ကိုပြန်မယ်အကြောင်းပြောလိုက်ရာအိမ်ရှင်မိန်းမကြီးကလည်းရမစိတ်ပြီးပြန်အပ်သွားတာကြောင့်အလုံးမဲ့သဘောကျနေပါလိမ့်။အဲဒီနောက်ငှားရမ်းထားတဲ့ကားပိုင်ရှင်ကိုခေါ်ယူလိုက်ပြီးကားကိုပြန်အပ်ပါလိမ့်။ကားနဲ့အိမ်ကိုပြန်အပ်ပြီးတဲ့အခါရန်ကုန်မြို့ကြောင်မြောက်ရက်ကကြောက်ကွက်တစ်လမ်းရှိလူပြိုကြီးဦးကျော်ဆွေးဆိုသူရဲ့နေအိမ်တစ်ဖက်ခန်းကိုငှားရမ်းခဲ့ပါလိမ့်။ဦးကျော်ဆွေးကမုန်းနှံမယ်ကိုမြင်တာနဲ့မျက်လုံးကျွတ်လို့မတက်ကြည့်ပြီးအိမ်လာခောက်တောင်ဈေးမစိရသေးပဲနဲ့လျှော့ပေးပါလိမ့်။မုန်းနှံမယ်အလကားနေမယ်ဆိုရင်တော့မှဝမ်းသာအားရလက်ခံမဲ့ပုံပေါ်နေပါလိမ့်။မုန်းနှံမယ်ကတော့လူပြိုကြီးရဲ့နေအိမ်မှာငှားရနေထိုင်ပြီးအိမ်ရဲ့အရှိမရှိတဲ့အောင်တီရထမင်းဆိုင်ကနေထမင်းချိုင်ဆွဲပြီးတော့စားတော့ပါလိမ့်။အဲဒီနောက်
လက်သမားတယောက်ကိုခေါ်ယူပြီးစပွဲခုံတစ်လုံးနဲ့ခွေးချေများကိုပြုလုပ်စေပါလိမ့်ပြီးတော့ကြောင်မြောင်ဆေးကိုသွားပြီးပကံလုံးများရှင်နွေးကြရများစတဲ့အသုံးဆောင်များကိုဝယ်ယူပါလိမ့်ဒီပစ္စည်းများကိုဘောင်ဒရီလမ်းကိုယူဆောင်ပြီးလူရုံမာကြီးပေတလူကိုကလဲစားချေပြီးရတဲ့အသုံးဆိုင်လေးတစ်ဆိုင်ဖွင့်ဖို့အတွက်စီမံထားပါလိမ့်ဒီအပြုမူကတော့သူ့ရဲ့ဆရာအယူကြီးပြောပြတဲ့ပုံမြင်ထဲမှာဝန်နံမဲ့ရဲ့အပြုမူကိုအတူခိုးလိုက်ခြင်းဖြစ်ပါလိမ့်အနည်းဆုံးကအဝေးဆုံးဖြစ်တယ်ဆိုတဲ့ပုံသဏ္ဍာန်အတိုင်းအတိအကျဆောင်ရွက်ခဲ့ခြင်းဖြစ်ပါလိမ့်ရန်သူတော်ကြီးကိုလောက်ကြမဲနေကိုရောက်တဲ့အခါရထလုံးတစ်စီးကိုငားရမ်းပြီးတော့ဘောင်ဒရီလမ်းကိုထွက်ခဲ့ပါလိမ့်သူမရောက်ရှိသွားတဲ့အချိန်မှာဘောင်ဒရီလမ်းခြံကြီးမှာရှေးအောင်ပစ္စည်းလေးလံပွဲကိုစတင်နေပြီးရောင်စုံထီးကိုစီဆောင်ထားတဲ့မိမပြိုလေးလေးရောက်ကိုလည်းခြံထဲမှာတွေးလိုက်ရပါလိမ့်မုန်းနမေကအနက်ရောင်ဝတ်စုံနဲ့အနက်ရောင်ထီးကိုစောင်းကမိမပြိုများရဲ့အလဲမှာဝင်ပြီးတော့နေရာယူလိုက်ပါလိမ့်ရှေးဟောင်းပစ္စည်းလေးလံပွဲကိုလာရောက်သူများရောင်စုံထီးကိုစီဆောင်ရတဲ့မိမချော်လေးများကိုအန်ဩရဲဟန်နဲ့ကြည့်နေပါလိမ့်မယ်။မယွပြိုလေးလေးယောက်ကတော့မိုးနံမဲမှားချထားတဲ့အတိုင်းထီးများကိုဖွင့်ပြီးတော့ကလထိုင်အသီးသီးမှထိုင်နေကြပါလိမ့်။အရင်နေ့ကမိုးနံမဲဟာအင်းဝခက်ကရေတကောင်တစ်လုံးကိုပြင်သစ်လူမျိုးရှေးဟောင်းပစ္စည်းဝါသနာအိုးတစ်ယောက်နဲ့အပြိုင်ဆိုင်လေးလံဆွဲပြီးတော့ရယူခဲ့ပါလိမ့်။ပြင်သစ်လူမျိုးအဖိုးကြီးကတော့မိုးနံမဲရေတကောင်ရရှိသွားတာကြောင့်မကြေမနက်ရေရွက်ကလေးလံပွဲအတွက်မှဒေါနဲ့မောနဲ့ထွက်ခွာသွားပါလိမ့်။လေလံပွဲပြီးကနေတဲ့အခါမိုးနမယ်ငားရမ်းထားတဲ့မိမချော်လေးများလည်းထိုင်ရာမှကြောကြောမော့မော့ထပြီးတော့ရထလုံးကိုစီနဲ့ထွက်ခွာသွားကြပါလိမ့်။လေလံပွဲပြီးတဲ့အခါလူရုပ်မာကြီးဥပေတလူကမိုးနမယ်ကိုသူ့ရဲ့အခန်းထဲကိုခေါ်ပြီးစိတ်လုံရှားစွာနဲ့ဒီနေ့လေလံပွဲမှာပြင်သစ်လူမျိုးအဖိုးကြီးနဲ့ပြန်ဆိုင်ပြီးတော့ရေတကောင်းလေးကိုအရယူနိုင်ခဲ့တာဂုဏ်ယူပါရဗျာ။မင်းကလေးပေးတဲ့ဈေးကအမြင့်ဆုံးပါပဲ။ကုန်းမောင်ခက်ကမင်းသမီးတယောက်ရဲ့ဈေးမုံမြင်ကိုပြမယ်ဆို။ဘယ်မလဲမင်းကလေးရဲ့လို့မေးလိုက်ရာမိုးနံမယ်ဟာတီတိုးစီမောပြီးတော့ပြမှာပေါ့ဦးပေတလူရဲ့ဘာလို့စိတ်လောနေရလဲကျမကလေလံပွဲမှာပြင်သစ်ကြီးနဲ့ပြိုင်ပြီးတော့ဈေးစကားပြောရတာပြင်းမှန်းသွားတယ်ဒီအချိန်မှာဖာလူတာလေးတစ်ခွက်လောက်တောက်လိုက်ခြင်းနဲ့လို့ပြောလိုက်ရမိုးနံမယ်ရဲ့စကားကြောင့်ဦးပေတလူလည်းသူ့ရဲ့တပည့်မောင်စိန်ဆိုတဲ့သူကိုခေါ်ပြီးတော့ရန်ကုန်မြို့ထဲမှာဖာလူတာသွားဝယ်ဖို့အတွက်စီခိုင်းပါတယ်မိုးနံမယ်ကဦးပေတလူရဲ့တပည့်ထွက်ခွာသွားတဲ့အချိန်ကိုစောင့်နေပါတယ်မောင်စိန်ထွက်သွားပြီးတော့ခဏကြာဦးပေတလူကဖေမလေးမင်းကလေးကြေးမုံပိုင်ပြပါဦးကျုပ်ကြည့်ကျင်လာပြီလို့ပြောတဲ့အခါမိုးနံမယ်ကလည်းသူ့ရဲ့လက်ထဲမှာကင်ဆောင်လာတဲ့တန်တစ်တာလေးကိုဇပွဲခုံပေါ်ကိုတင်လိုက်ပါလိမ့်ဒီနောက်တန်တစ်တာအတွင်းရှိလက်နှက်ငယ်ပြွန်လေးကိုထုတ်ပြီးဥပေတလူကိုချိန်လိုက်ပါလိမ့်ဒီအခါဥပေတလူကမျက်မှောင်ကျုံပြီးတော့ဒါကဘာလို့တာလဲမင်းကလေးလို့မေးတဲ့အခါမိုးနံမယ်ကလည်းအသက်မပါတဲ့အကြည့်နဲ့ကြည့်လိုက်ပြီးတော့ကျမအဖေနံမယ်ကဥတီလာတဲ့အမေနမေကတော့ဒေါ်ရွှေစင်းလို့ခေါ်တယ်အဖေကရွှေဘိုဘက်ကရွာလေးတွေရွာမှာရှင်နဲ့အတူနေထိုင်ခဲ့ဘူးတယ်အဖေနဲ့အမေရဲ့အလောက်ကန်ရတော့ဝေလံပဲဆရာလေးလို့ဆိုလိုက်ရပေတလူလည်းအင်မတန်ထိတ်လန့်သွားပါတယ်ဒီခါမိုးနမေကတဟင်းဟင်းရီမောလိုက်ပြီးတော့ဘလို့လဲကို့လက်ကြမှာတရားမအောင်ကြောက်နေပြီလားဓမ္မကြီးရဲ့ရှင်ဟာကျမအဖေကိုတော်ရဲကနေခေါ်ထုတ်ပြီးတော့တတ်ခဲ့တာကိုမှတ်မိသေးရဲ့လားကျမနဲ့ကျမအမေကိုလည်းကျူပင်ခုတ်ကျူငုတ်ပါမကြအောင်ဆိုပြီးတော့တတ်ဖြတ်ဖို့အတွက်စူးစမ်းခဲ့တာကိုသတိရရဲ့လားရှင်ရဲ့ရုပ်မှာပတ်ဆက်တဲ့အချမ်းကြောင့်ကျမကမိဘမေတ္တာကိုငတ်မုတ်ခဲ့ရတယ်ငယ်စဉ်ကလေးဘဝကလေးကနေသူတပားရဲ့လက်ထဲမှာကြီးပြင်းခဲ့ရတယ်မိဘတွေရဲ့မျက်နှာဖြူသလားမဲသလားဆိုတာဒီကနေ့ထက်တိမမြင်ဘူးခဲ့ဘူးဒီအကျွေးတွေကိုရှင်ဒီနေ့ဆက်ရမယ်တေဖို့တာပြင်မိတော့လို့ကြုံရလိုက်ရဥပေတလူကလည်းအထိတ်ထိတ်အလန့်လန့်နဲ့လက်ကပြီးတော့ကျုပ်ကိုခွင့်တော့ပါမင်းကလေးရဲ့ပြီးခဲ့တာတွေကလည်းပြီးနေပါပြီ။ဒါတွေကိုပြန်တွေးပြီးတော့ကျုပ်နောင်နာရနေရကြပါပြီ။ကျုပ်ကိုမတတ်ပါနဲ့ဗျာ။ဒီဆိုင်ထဲကအဖိုးတန်ပစ္စည်းတွေအားလုံးကိုယူသွားပါ။ရုံးငန်းထဲကမိခန့်တက်တာတွေမှလည်းငွေတွေအများကြီးရှိပါတယ်။အကုန်လုံးကိုယူသွားပါ။အသက်ကိုတော့ချမ်းသာပေးပါလို့တောင်းပန်ပါတယ်။မိုးနံမယ်ကလည်းတဟားဟားရှိမောပြီးတော့ခေါင်းကိုခံရလိုက်ပြီ။ရှင်နောင်နာရတာတိတ်နောက်ကျသွားပြီပေတလူ။ရှင်ရဲ့ရုံးမှာပတ်စပ်မှုတွေကိုအပြစ်ဒဏ်ခတ်ဖို့မြမဘီအနက်မှာရှင့်ကိုလိုက်ရှာနေတာနှစ်ပေါင်းများစွာကြာပြီရှင့်ကိုတော့ကျွန်မလုံးဝခွင့်မလွတ်နိုင်ဘူးကဲသွားပြီးတော့ငရေပြီလို့ကြုံသွားကပြွန်ချောင်းလက်နဲ့လေးရဲ့ခလုတ်ကိုဖိချလိုက်ရအနီရောင်များလေးကအချိန်ပြင်းစွာနဲ့ပြေးထွက်သွားပြီးဥပေတလူရဲ့နှစ်ဖူးကိုစိုက်သွားပါလိဥပေတလူကလည်းအားကနေထိတ်လန့်စွာအော်ပြီးတော့မြေပေါ်ကိုလမ်းချသွားပြီးဆက်ငင်ပြုကအသက်ထွက်သွားပါလိမိုးနံမယ်ကလည်းလဲကျတေဆုံးသွားတဲ့လူရုံမာကြီးကိုကြည့်ကအားရပါးရရီမောလိုက်ပါလိသူမရဲ့ရှင်ထဲမှာနှစ်ပေါင်းများစွာတင်းကျခံစားခဲ့ရတဲ့နာကျင်မှုများပြေပြောက်လို့သွားပါလိမ့်မိခင်နဲ့ဖခင်တို့ရဲ့ဝိညာဉ်များအားလည်းတမလွန်ဘဝမှာနေပြီး
သူမရဲ့လောက်ရကိုကြည့်ရှုကကောင်းချီးပေးနေလိမ့်မယ်လို့ထင်ပါတယ်။အဲဒီနောက်မှာတော့မိုးနှက်မယ်လဲဥပေတလူရဲ့ boundary လမ်းခြံကြီးတွေကနေခတ်တုတ်တုတ်ပြန်လဲထွက်ခွာလာခဲ့ပါတယ်။အတန်းကြောင်လမ်းလျှောက်ပြီးတဲ့နောက် boundary လမ်းပေါ်မှာတွေ့ရတဲ့မြင်းလဲတစ်စီးကိုငားရမ်းပြီးကြောင်မြောင်းချက်ွက်တဲ့လမ်းကိုပြန်ခဲ့ပါတယ်။မိုးနှက်မယ်ကအိမ်ကိုပြန်ရောက်တာနဲ့ဒေါ့ချစ်ကတစ်စီးကိုငားရမ်းပြီးတော့ဆိုင်ခုံနဲ့ပစ္စည်းများကိုတင်ဆောင်က boundary လမ်းကိုထွက်ခဲ့ပါတယ်။အတုတ်တဲ့အဖြစ်တရုတ်ဆောင်မှုနွမ်းပါတဲ့ဝတ်စားများကိုဝတ်ဆင်ပြီးသပင်းပုံလည်းပြောင်းလဲခဲ့ပါတယ်။တနခါထူထူပိပိန်ကြီးလိမ့်ကြံပြီးတော့အဝတ်စားများပြောင်းလဲထားတဲ့မိုးနှက်မယ်ရဲ့အသွင်မှာအတုတ်တဲ့တယောက်နဲ့အလုံးမဲဆင်တူပါတယ်။ဒီနောက်တော့ boundary လမ်းမှာရှိတဲ့ဥပေတလူရဲ့ခြံကြီးနဲ့မလှမ်းမကန့်အရေးကောင်းစွာရရှိတဲ့အပင်ကြီးရောက်မှာဆိုင်ခုံကိုချပြီးတော့အတုတ်ဆိုင်ကိုဖွင့်လဲပါတယ်။ဒီလိုနဲ့ဆိုင်ကိုစတင်ဖွင့်လဲရင်းနဲ့ဥပေတလူရဲ့ခြံကြီးကိုအကဲခတ်လေရာခြံကြီးရှိမှာပလိတ်များစုဝေးနေရကြောက်ဥပေတလူသေဆုံးကြောင်းပလိတ်များသိရှိသွားပုံရပါတယ်။လူတတ်မှုဖြစ်တယ်ဆိုတဲ့သတင်းကိုလည်းကြားရတာကြောင့်ခြံကြီးရှိမှာလူအများစုအောင်လို့နေပါတယ်။မိုးနက်မယ်ကတော့လူရုပ်မာကြီးကိုကလဲစားချေနိုင်တာကြောင့်ရင်ထဲမှာအလုံးမဲကျဉ်းနေပါတယ်။ဒီခိုက်မှာပဲသူမရဲ့ဆိုင်ကိုဗဟန်းကတ်မှာပလိတ်များရောက်ရှိလာပြီးဥပေတလူအသက်ခံရမှုကြောင့်တီးတိုးပြောဆိုနေကြပါတယ်။ပလိတ်များပြောဆိုနေစမှာပဲအနက်ရောင်ကားလေးတစ်စီးကဥပေတလူရဲ့ခြံကြီးရှိမှာရပ်တန့်လိုက်ကြောင်းတွေ့ရပါတယ်။ဒီခါပလိတ်တစ်ယောက်ကကားကိုလမ်းကြည့်ပြီးတော့ CID ကကားတွေလာပြီးပြို့မြန်မြန်စားကြတော်တော်ကြဆုံထောက်တရားကျုပ်တို့အပြစ်တင်နေဦးမယ်လို့ပြောလိုက်ရာခြံထဲပလိတ်တစ်ယောက်ကလည်းဟာဟိုးမှာတက်ကလက်ပေါင်းပြီးအနေနဲ့လူကစားပလင်းမရောက်ပါလားဒါဆိုရင်တော့ဒီအမှုရဲ့တရားခံဟာမြေကိုရှိုးပြီးတော့မိုးပြန်စေဦးမိို့မိရမယ်ဟေ့လို့ပြောလိုက်ရာမိုးနဲ့မယ်ကလည်းအနေရောင်ကားစီကိုလှမ်းမြော်ကြည့်တော့တက်ကလက်ဝတ်စုံအနေရောင်ဝမ်းဆက်ကိုဝတ်ဆင်ထားတဲ့စားပလင်းမရောက်ဆိုတဲ့သူကိုတွေ့ရပါတယ်အဲဒီဆုံထောက်ကသူမရဲ့တသက်မှာမြင်ဘူးသမျှယောက်ျားတွေဆွဲဆောင်ဟာအကောင်းဆုံးယောက်ျားတစ်ယောက်ဖြစ်မှန်းကိုသတိပြုလိုက်မိပါတယ်စာပလင်မင်းအောင်ဆိုတဲ့စွန်ထောက်ရဲ့နောက်မှာတော့ဘိုက်ပူပူလူဝါကြီးတစ်ယောက်နဲ့တရုတ်ဘိန်းစားကဲ့သို့ကုတ်ချောင်းကုတ်ချောင်းအမူအရာရှိတဲ့စွန်ထောက်နှစ်ယောက်ကိုလည်းတွေ့ရပါတယ်စာပလင်မင်းအောင်နဲ့စွန်ထောက်နှစ်ယောက်ဘောင်ဒရီလမ်းခြံကြီးထဲကိုဝင်သွားပြီးတော့နိုင်ဝက်ခန့်အကြာကြံတဲ့စွန်ထောက်ကားနှစ်စီးထိုးရလိုက်ပြီးတော့ကားပေါ်ကနေဆောင်ကြွကြွအမူအရာရှိတဲ့စွန်ထောက်ကြီးငယ်များဆင်းလာကဝိုင်းဝန်းကြည့်ရှုနေကြတဲ့ပရိသတ်များရဲ့ရှေ့မှာမှန်ဘလူးကြီးကိုဟန်ပါပါထုတ်ပြီးတော့အဝတ်နဲ့ပုတ်ချင်းပေချိုးပူးကြီးကိုဖွင့်ပြီးတော့ခြံပဝင်းကျင်ကိုပေချိုးနဲ့တိုင်းချင်းစတဲ့လူသက်မှုနဲ့မဆိုင်တဲ့အပြုမှုများကိုပြုလုပ်နေရကြောက်မိုးနှက်မရလဲတိတ်တခိုးစီမောမိပါလိခဏကြာ CID မှစားပလင်းမယောင်နဲ့စုံထောက်နှစ်ယောက်တို့သူမဆိုင်ဘက်ကိုရှောက်လာကြအောင်တွေ့ရပါလိစားပလင်းမယောင်ဆိုတဲ့စုံထောက်ကအတုပ်သုံးဘွဲ့ကိုမှာယူစားတော့ပါလိမိုးနှက်မရလဲဆွဲဆောင်အားကောင်းလာတဲ့စားပလင်းမယောင်ဆိုတဲ့စုံထောက်ကိုသာတိတ်တခိုးကြည့်နေမိပါလိဒီအမှုနဲ့ပတ်သက်ပြီးတော့ကန်ဆိုးမိုးမောင်ကြာပြီးတော့သူမကိုဖမ်းမိရင်လဲစားပလင်းမင်းအောင်ဆိုတဲ့စုံထောက်ရဲ့အဖမ်းအောင်သာခံချင်နေပါလိ။ဒါကြောင့်မိုးနှက်မယ်လဲစားပလင်းမင်းအောင်အနီးကိုတိုးကပ်ပြီးတော့နှစ်လိုဖွယ်ပြုံးကလူသာရှိရင်ပြောပါအောင်လို့မိတော့ဘိုက်ပူပူနဲ့စုံထောက်ကဘာမှမလို့အားလုံးကောင်းတယ်လို့ဝင်ပြောပါလိ။ဒီတော့မိုးနှက်မယ်ကလဲစားပလင်းမင်းအောင်သာကြည့်ပြီးတော့အကိုတို့ကစုံထောက်တွေလားဟိုရှိရာခြံကြီးမှာလူသက်မှုဖြစ်လို့ဆိုလို့မသိတဲ့ကြောင်နဲ့မင်းမြန်ရာစားပလင်းမင်းအောင်ကခေါင်းကျိပ်ပြီးတော့ဟုတ်ပါတယ်အကိုတို့ကစုံထောက်တွေပါအရှိရာခြံကြီးမှာလူသက်မှုဖြစ်တယ်ဆိုတာလည်းအမှန်ပါပဲလို့ပြောပါတယ်ဟမ်ဒါဆိုရင်ကြောက်စရာကြီးနော် CID ကစားပလင်းမင်းအောင်ဆိုတာကိုကြားဘူးတယ်သူလည်းလာမှာပေါ့နော်လို့မေးလိုက်ရစားပလင်းမင်းအောင်ကခေါင်းညိတ်ပြီးတော့လာရင်လည်းလာမှာပေါ့ကွယ်လို့ပြောတော့မိုးနှက်မယားရှင်ထဲမှာပျော်ရွှင်သွားပါတယ်စားပလင်းမင်းအောင်နဲ့စကားပြောရခြင်းကိုပဲကြည်နူးချမ်းမြေ့လို့နေပါတယ်စားပလင်းမင်းအောင်ဆိုတာကတိတ်ကိုနာမည်ကြီးတာပဲဒီအမှုသာသူလိုက်ရင်ပေါ်မှာသိချာတယ်သူ့ကိုတိတ်တွေးနေတာပဲရှင်လို့ဆိုလိုက်ရစားပလင်းမင်းအောင်ရဲ့ဖော်နှစ်ယောက်ကတယောက်မျက်နှာတယောက်လမ်းကြည့်ကြပါတယ်ဒါပေမဲ့စားပလင်းမင်းအောင်ကတော့လေးတန်တိတ်ဆိတ်လို့နေပါတယ်ဒီခိုက်မှာပဲ boundary ခြံကြီးတွဲမှာဆောင်ကြွကြွနိုင်တဲ့စုံထောက်များထွက်လာပြီးတော့အတုပ်စားဖို့အတွက်ပြောဆိုနေရကြောက်စားပလင်းမင်းအောင်နဲ့စုံထောက်နှစ်ယောက်လည်းသူမရဲ့ဆိုင်ကနေပြန်လဲထွက်ခွာသွားပါတယ်မိုးနှက်မယ်ကလည်းဆိုင်ကနေပြန်လဲထွက်ခွာသွားတဲ့စုံထောက်ကြော်ကြီးသုံးယောက်ကိုကြည့်ပြီးလေးတန်တီးတို့နဲ့စားပလင်းမင်းအောင်စားပလင်းမင်းအောင်နိုင်ငံကျော်စုံထောက်ကြီးမိုးနှက်မယ်နဲ့တွေ့ပါပဲအရှုံးပေးရမှာကိုမြင်ရောင်သေးတယ်လို့ရေရွတ်ကတခိခဲရီမောလိုက်ပါတော့တယ်နောက်တနေ့ထုတ်တဲ့သတင်းစာများမှာတော့ boundary လမ်းလူသက်မှုနဲ့ပတ်သက်ပြီးပြည့်ပြည့်စုံစုံရေးသားဖော်ပြကြပါတယ်မိုးနှက်မယ်ကလည်းသတင်းစာများအားလုံးဝယ်ယူပြီးတော့ဖတ်ရှုကြည့်လေရာစုံထောက်များအားလုံးလူသက်မှုနဲ့ပတ်သက်ပြီးတော့သဲလွန်စာရေရရမတွေ့ရပဲရောင်စုံထီးစောင်းထားတဲ့မဲမပြိုလေးများဟုသာတန်တော်ဖြစ်နေကြအောင်ရေးသားထားလေရာသူမရဲ့အကြံစီအောင်မြင်ကြအောင်တွေ့ရပါတယ်
ဆောင်ထောက်များကလည်းရှောင်းဆောင်ထီးဆောင်းနာတဲ့ကောလိပ်ကျောင်းသူများကိုစုံစမ်းသိရှိနိုင်ပေမဲ့မဲမပြိုများမှာအပြစ်တစ်စုံတရာမရှိတာကြောင့်အရေးယူနိုင်မယ်လို့မထင်ပါဘူး။မိုးနက်မယ်လေ။အဲ့ဒီချက်ပိုင်းထွက်သည်မသတင်းစာများကိုနေ့စဉ်ဝယ်ယူပြီးစိတ်ဝင်စားဖတ်ရှုပါရယ်။ဒီအခါသူမထင်တဲ့အတိုင်းစုံထောက်များတရားခံအောင်မဖမ်းနိုင်ပေ။နေ့ရက်များတနေ့ပြီးတနေ့ကုန်လွန်လို့လာခဲ့ပါရယ်။ဒီအခါသတင်းစာကြီးများကလည်းအင်းစိန် CID မှာစုံထောင်များကိုအပြစ်တင်ရေးသားကြပါလိမ့်မုန်းနမေကလည်းစားပလီမင်းအောင်ဆိုတဲ့စုံထောင်မျက်နှာကိုသာမြင်အောင်နေပြီးတော့သူခမညာငါအတွက်အပြစ်တင်ခံနေရတယ်လို့တွေးကဂယုဏတတ်နေပါလိမ့်ဒီလိုနဲ့နေရများတနေ့ပြီးတနေ့ကုန်လွန်လာပါလိမ့်အတုတ်ဆိုင်လေးကိုတလားတိတိဖွင့်လှစ်ပြီးရနောက်တလားပြည့်ရဲ့နေ့မှာသူမရဲ့စေတနာစာတင်ကြောင်းလေးကိုပြန်မို့အတွက်ဆုံးဖြတ်လိုက်ပါလိမ့်အဲ့ဒီရပိုင်းတွင်ရွှေတကွန်ဖရအနီးမှာရှိတဲ့ဓမင်းဆိုင်မှာပကံစေးအလုပ်ကိုလုပ်နေတဲ့မမကြီးဆိုတဲ့မိမတယောက်နဲ့ခင်မင်ခဲ့ပါလေ။မမကြီးဟာခလေးနှစ်ယောက်အမေမဟုတ်ဆိုမှဖြစ်ပေမဲ့လည်းဆင်းရဲနှံပေါသူဖြစ်တာကြောင့်တလားပြည့်တဲ့နေ့မှာသူမရဲ့ဆိုင်ကလေးကိုမမကြီးကိုပေးဖို့အတွက်ပြောခဲ့ပါလေ။မမကြီးကလည်းရိုးသားသူပြီးပြီးမိုးနှံမဲကိုဝမ်းမြောက်ဝမ်းသာစွာနဲ့ကြည့်ပြီးတော့ပျော်လို့နေပါလေ။မိုးနှံမဲကလည်းအထုပ်ဆိုင်လေးကိုဖွင့်လှစ်ပြီးတော့တလားပြည့်တဲ့နေ့မှာပဲသူမရဲ့ဆိုင်ရှိကိုကားတစ်စီးထိုးရလာပြီးတော့ကြည့်လိုက်ရစားပလင်းမယောင်နဲ့စုံထောင်းနှစ်ယောက်ကိုတွေ့ရကြောင့်ရှင်ထဲမှာလှက်ခနဲခုံသွားပါလိအကိုတို့ပါလားအတုတ်စားမလို့လားလို့ဖော်ရွှေစွာနဲ့မေးမြန်းလိုက်ပါလိစာပလီမင်းအောင်ကကားပေါ်ကနေဆင်းပြီးသူမရဲ့အနီးကိုရှောင်ထမ်းလာပါလိဒါကြောင့်စာပလီမင်းအောင်ကြည့်ပြီးတော့လူသားမှုတရားခံကိုရောဖမ်းဖို့အတွက်နီးနေပြီလားလို့မေးလိုက်ရာစာပလီမင်းအောင်ကခေါင်းညိတ်ပြီးတော့နီးနေပါပြီဗျာတရားခံကိုအခုပဲဖမ်းတော့မှာပါတရားခံအရှောင်တိန်ကောင်းလို့ဖမ်းရခန့်နေတာမိုးနဲ့မေကိုဥပေတလူကိုတတ်မှုနဲ့ဖမ်းဆီးလိုက်ပါပြီလို့တီတူပြောလိုက်ရာမိုးနဲ့မေကလည်းအလွန်မဲ့အံ့ဩသွားပြီးတော့မယုံနိုင်အောင်ဖြစ်သွားရပါလိ။စာပလီမေယောင်ကသူမကိုမြည်တို့အသေးလွန်စားရှာပြီးတော့ခြေရာကောက်လဲဆိုတာကိုလည်းသူမမသိရပါဘူး။ကန်ဆိုးမိုးမောင်ကြာပြီးတော့လူတတ်မှုနဲ့ပတ်သက်ပြီးအဖမ်းခံရရင်စာပလီမေယောင်ရဲ့အဖမ်းကိုခံခြင်းနဲ့သူမရဲ့ဆန္ဒများလည်းပြေဝသွားပါလိ။ဒါကြောင့်တပင်းကိုချပြီးတော့အကိုဟာတိတ်တော်တာပဲ။ဒါကြောင့်လဲအင်းစိန်စီရီဒီမှာစာပလီမေယောင်စာပလင်းမယောင်နဲ့ကြော်ကြပြီတာကိုကျမကိုဒီနေရာအထိတင်းလွန်စာရှာပြီးတော့လိုက်လာနိုင်တာချီးကျူးပါတယ်ရှင်။ဘာပဲဖြစ်ဖြစ်မြန်မာပြည်ပလိတ်အဖွဲ့ရဲ့အတော်ဆုံးဆိုတဲ့သူရဲ့လက်ထဲမှာအဖမ်းခံရတာကိုပဲကျမကဂုဏ်ယူပါတယ်။ကျမကိုမဖမ်းခင်လေးမှာတော့အကိုတို့ကိုကျမရဲ့လက်ရာလေးနဲ့ဧကခံပြရစီကိုအတုံစားသွားဖို့အတွက်မြေတားရက်ခံပါတယ်ရှင်လို့ဆိုလိုက်ရာစာပလင်းမယောင်ကသူ့မကိုမျက်လုံးချင်းဆောင်အောင်ကြည့်လိုက်ပြီးတော့သဘောတူကြအောင်ခေါင်းညိတ်ပြလိုက်ပါတယ်။မိုးနဲ့မယားလည်းလက်တော့ဆုံသုံးမွဲကိုစိတ်ပါလက်ပါတုတ်ပြီးတော့စုံထောင်များကိုချာကျွေးပါလေ။သူမရဲ့နောက်ဆုံးရောင်းချတဲ့လက်တော့ဆုံလက်ရပဲဖြစ်ပါလေ။စာပလီမင်းအောင်လည်းအထုပ်စားပြီးရနောက်သူမကိုဖမ်းဆီးခေါ်ဆောင်ဖို့အတွက်ပြင်ပါလေ။ကားပေါ်ကတခါဒီမှာစာပလီမင်းအောင်ကသူမရဲ့ဆိုင်ကလေးနဲ့ပတ်သက်ပြီးမိတို့မိဘုံပြုတ်လုဆေးခြင်းချောင်းကိုမြင်မြန်လေရ။ဝန်ထမ်းမရလဲမမကြီးဆိုတဲ့မိမကိုဆိုင်ကလေးနဲ့ပစ္စည်းများအားလုံးပေးရမှာဖြစ်ကြောင်းပြောဆိုခဲ့ပါလေ။ဒီလိုနဲ့ပဲမိုးနှံမယ်ရဲ့အမှုကြောင့်သူရိယတန်တော်စင့်မြမာအလင်းတကြီးကိစ္စစတဲ့သတင်းစာကြီးများမှာရေးသားဖော်ပြကြပါလိမ့်။စာပလင်းမယောင်ကလည်းမိုးနှံမယ်အတွက်လိုအပ်တဲ့အကူအညီများကိုပေးပါလိမ့်။မိုးနှံမယ်အတွက်အတော်ဆုံးရှိနေများကိုငှားရမ်းပြီးတော့ခုခံကာကွယ်ပေးပါလိမ့်။ဇေယမာလေးမျက်နှာကလည်းတရက်ခွင်းအောင်လာရောက်ပြီးတော့မိုးနှံမယ်ကိုဖက်ကဖြစ်မှဖြစ်ရလေမိုးနှံမယ်ရဲ့လို့ပြောပြီးဝမ်းပန်းတနေငိုယိုနေပါလိမ့်။မိုးနှံမယ်ကလည်းမျက်နှာနာကိုပြန်လည်နှစ်သိမ့်ရပါလိမ့်။ဒီလိုနဲ့နောက်တတိမှာတရက်ခွင်ကိုတရုတ်မလေးလုံမင်းရောက်လာပါလေလုံမင်းကတပင်းချပြီးတော့စာပလင်းမင်းအောင်ဆိုတဲ့ဆုံးထောက်ကအတော်အတန်ထက်တယ်ဆိုတဲ့စကားရှင်းယုံပြီးမဟုတ်လားလို့မေးလိုက်ရမုန်းနမေကပြုံးပြီးတော့သာနေလိုက်ပါလေဒါပေမဲ့သူမရဲ့စိတ်ထဲကနေတော့စာပလင်းမင်းအောင်ဆိုတဲ့ဆုံးထောက်ကဆုံးထောက်တဲ့နေရာမှာနေတော်တာမဟုတ်ဘူးယောက်ျားတသိန်းမှာတယောက်မရှိနိုင်တဲ့ညှို့ငင်အားတွေကိုလည်းပိုင်ဆိုင်ထားတယ်လို့ပြောလိုက်ပါလေမုန်းနမယ်ရဲ့အမှုကိုစီရင်ချက်ချတဲ့နေ့မှာတော့သူမရဲ့ဆရာအယူကြီးရောက်လာပါလိမ့်။မုန်းနမယ်ကလည်းသူမရဲ့ဆရာကိုမမျှော်လင့်မဲတွေ့လိုက်ရတာကြောင့်ဝမ်းမြောက်ဝမ်းသာဖြစ်သွားပြီးတော့နှုတ်ဆက်လိုက်ပါလိမ့်။ဒီမြင်ဝဲကိုကြည့်ပြီးတော့သူရိယတန်တော်စင့်မြမာလင်းစတဲ့သတင်းစာဆုံးထောက်များကဓာတ်ပုံများတစ်ဖြက်ဖြက်ရိုက်ကြပါလိမ့်။နောက်တနေ့ထုတ်တဲ့သတင်းစာမှာအယူကြီးတဦးကိုဆရာတင်၍မိုင်မာရသောတရက်ခန့်မုန်းနမယ်လေးဆိုပြီးတော့သူရိယသတင်းစာခေါင်းစည်းတက်ပြီးတော့ရေးသားခဲ့သလိုတကြီးကိစ္စသတင်းစာအားလည်းဆရာတင်မှာတော့မိုးနှံမယ်လေးလို့ဖော်ပြထားပါတယ်။အဲဒီနေ့ကမိုးနှံမယ်ရဲ့ဆရာအယူကြီးကတော့သူမကိုကြည့်ကခေါင်းတဆက်ဆက်ညှိပြီးတော့မိုးနှံမယ်
ညီလှုပ်ချင်တာကိုလှုပ်လိုက်ပြီပေါ့လေကောင်းတယ်တကယ်တော့တတ်သူလည်းမရှိဘူးတေသူလည်းမရှိပါဘူးကွယ်တတ်ပေတတ်တာကံမတကားပါပဲငါဒီလိုလာတာကတော့မင်းကိုမဆုံးသေးတဲ့ပုံပြင်တစ်ပုဒ်ကိုပြောမလို့ပဲကွယ်လို့ဆိုလိုက်ရမွန်းနမရလဲအံဩရဲဟန်နဲ့မပြီးဆုံးသေးတဲ့ပုံပြင်ဟုတ်လားဘာပုံပြင်များလဲလို့ပြီးတော့အယူကြီးရလွန်ခဲ့တဲ့ချက်အနေငယ်တော့ကံတော်ကြီးဆောင်မှာပြောပြခဲ့တဲ့ပုံပြင်ပဲမျိုးသားသမီးတော်မွန်းနမရဲ့ပုံပြင်လေးလို့ဆိုလိုက်ရမွန်းနမရဝဇအဟောင်းသားနဲ့ရှင်ဒီပုံပြင်မပြီးသေးဘူးဟုတ်လားဟေးမှန်တယ်ဇာသိန်းငန်းလေးကိုပြောခါဒီမှာငါရဲ့မိတ်ဆွေဖိုးသူတော်ကြီးရောက်လာလို့မပြောခဲ့ရဘူးဒါဆိုရင်ဇာသိန်းခန့်ကဘလို့များဖြစ်သွားလဲရှင်မွန်းနမရဘာများဖြစ်သွားလဲလို့မေးလိုက်ရအယူကြီးကတပြင်းချပြီးတော့မျိုးသားသမီးတော်လေးမွန်းနမရအနည်းဆုံးကအဝေးဆုံးဖြစ်တယ်ဆိုတဲ့အယူအဆနဲ့ခုံတမာရီရုံးဝလူတွေကိုလှည့်စားပြီးတော့ဆိုင်တော်ရှိမှာပေါက်စီရောင်းပြီးတော့နေထိုင်ခဲ့တယ်လို့ပြောခဲ့တယ်နော်သူ့ရဲ့အယူအဆအတော်လေးကိုမှန်ကန်ကောင်းမွန်တဲ့အတွက်ခုံတမာရီရုံးဝလူတွေကိုလှည့်စားနိုင်ခဲ့တယ်ဒါပေမဲ့ခုံတမာရီရုံးဝအမှုတန်းတွေထဲမှာအလွန်တော်ပြီးတော့အလွန်ထူးချွန်ထက်မြက်တဲ့အမှုတန်းတစ်ယောက်ရှိတယ်သူဟာမျိုးသားသမီးတော်လေးကိုဘလို့မှဖမ်းလို့မမိနိုင်လို့ဒီအမှုကိုအသေးချာသုံးသပ်ဆင်ခြင်ကြည့်တယ်အဲဒီနောက်တော့မှဆိုင်တော်ရှိကိုသွားပြီးပေါက်စီရောင်းနေတဲ့မွန်းနမေကိုလက်မတင်လေးဖမ်းမိနိုင်ခဲ့တယ်မွန်းနမေပေါက်စီရောင်းလို့တလားပြည့်ရဲ့နေမှာဆိုင်တော်ရှိကနေခွာခါနီလေးမှာဖမ်းမိခဲ့တယ်လို့ပြောကပုံမြင်ကိုအဆုံးသတ်လိုက်ပါတယ်ဒီအခါမွန်းနမေကလည်းသက်ပြင်းချပြီးတော့ဆရာရဲ့အဲ့ဒီနေရာသာပုံမြင်ရဲ့အဆုံးသတ်ကိုနားထောင်လိုက်ရရင်သိကောင်းမှာပဲလို့တီတိုရေရွတ်လိုက်ပါတယ်ဒီလိုနဲ့ပဲမွန်းနမေကလူတက်မှုကိုကျူးလွန်ရမှာမျက်မြင်သက်သေမရှိတာတချောင်းအားနွယ်တဲ့မိမသားဖြစ်တာတချောင်းကြောင့်ကိုယ်တိုင်ကဝန်ခံချက်ပေးထားတော်ညာလဲရုံးတော်ဟာထောက်ထားညှတာတော့အဖြစ်ထောင်နံ9နှစ်သာအပြစ်ဒဏ်ပေးခဲ့ပါတယ်မိတို့ပင်ဖြစ်စေမွတ်နတ်မရတော့ခြေနဲ့အားရလို့နေပါတယ်သူမရဲ့ရှင်ထဲမှာဗလာဟင်းလင်းဖြစ်သွားပြီးတော့ရည်ရွယ်ချက်ရည်မှန်းချက်ဆိုလို့လည်းမရှိတော့ပါဘူးတိမ်ကဲ့သို့လွမျောသူတယောက်ဖြစ်နေပြီးအရာအားလုံးလည်းပြီးဆုံးသွားခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစားပလင်းမယောင်နဲ့ပြင်စမမယောင်မွတ်နတ်မယ်ဆိုတဲ့ဝတ္ထုဇာတ်လမ်းကြီးဒီနေရာမှာဆုံးသက်သွားပါပြီအခုလိုမျိုးအားပေးနားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။နောက်နေ့ဒီမှာလဲဇလန်းကောင်းနေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။